ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော့တွင်၈ရက်၃လ60ခုနှစ်၌ပေါ်ကြားဆုံးမတော်မူအပ်သောနိဗ္ဗာန်သွားလမ်းပြမြေပုံတရားတော်ဟောင်းရတာဖြင့်တရားဓမ္မတို့ဒုက္ခကတိကင်းငိမ့်တဲ့နိဗ္ဗာန်ဆိုတော့ဒီဘက်ကချထားတဲ့ဥစ္စာမှိုက်တာဟောဒါဘာပါလိမ့်မလဲလို့မင်းဩဒုက္ခကတိကင်းငိမ့်တဲ့နိဗ္ဗာန်ပါလားဘဝနာဝေဒေဝေလည်းငြိမ်း1900ကိလေသာပုံအဘူးမီတွေလည်းသိမ်းဘာမှချမ်းသာတက်တဲ့ဒုက္ခနဲ့မယောမရှက်တာကိုနိဗ္ဗာန်လို့မှတ်ထားရတယ်နော်အဲ့ဒါကဓမ္မတွေနိဗ္ဗာန်တော့ဖြင့်ဘုရားသဘောကျပါပြီဒုက္ခခတ်သိမ်းငြိမ်းတယ်ဆိုတာနဲ့ပဲခြေနပ်ပါပြီ1900ကိလေသာတွေအဘူးမီတွေသိမ်းတယ်ဆိုတာနဲ့လည်းခြေနပ်ပါပြီအဘူးလည်းမရှိဘူးဒုက္ခလည်းမရှိဘူးတော့ငြိမ်းမှုတစ်ခုပဲနိဗ္ဗာန်ရှိတော်တယ်ဆိုတာဖြင့်ကြည်ကြည်နက်နက်ပဲသဘောကျပါပြီလို့စိတ်တွေကဆုံးဖြတ်ချက်ချထားရတာပေါ့မှန်ပါပါအဲ့ဒီနိဗ္ဗာန်ရောက်ခြင်းတဲ့တရားဓမ္မတွေဟာနိဗ္ဗာန်အစဘယ်ဟာရမှလဲဆိုတဲ့မေးခွန်းဟာဥက္ကမထွက်လာမှန်ပါပါဘုရားနိဗ္ဗာန်ရောက်ခြင်းအစဘယ်ဟာကိုရမှလဲဆိုတဲ့ဥစ္စာထွက်လာတော့ဝိညာဉ်ကလည်းအဖြေပေးတယ်ဖခင်ကလည်းဖြေပေးတယ်နိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ရစဟာသမာဓိဋ္ဌိရမှာဟိနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်စကဘာပါလိမ့်သမာဓိဋ္ဌိရမှာသမာဓိဋ္ဌိရမှာတဲ့ဒကာမတို့နိဗ္ဗာန်ရောက်ခြင်းရတဲ့ပုဂ္ဂိုလ်ဒီအစဘာရဖို့ရည်ကြီးသမာဓိဋ္ဌိသမာကမှန်ကန်တဲ့ဒိဋ္ဌိကမြင်တာအမှန်ကန်မြင်တာကိုရဖို့ရည်ကြီးတယ်ဆိုတဲ့ဥစ္စာဒကာဓမ္မတွေလေးစားစွာနဲ့ပဲမှတ်ထားပါဟုတ်ဒုက္ခကတိကင်းခြင်းနဲ့နိဗ္ဗာန်ကြီးရောက်ခြင်းရခြင်းကြတာကတော့ဖြင့်ဗုဒ္ဓဘာသာမှန်ကလူတိုင်းလူပဲရခြင်းကြရောက်ခြင်းကြတယ်ဆိုတော့မှန်ပါတယ်ဘယ်ကစပြီးဒီကာလစရမယ်ဆိုတာမသိတော့လဲရခြင်းတာပဲရှိမယ်အစအလုတ်ကိုတွေးကြမယ်မဟုတ်ဘူးဟုတ်ပါဘူးဗျာဒါရကြောင့်ဘိန္နရဂရမရေနိဗ္ဗာန်ရောက်ခြင်းချင်းအစသမာဓိဋ္ဌိရမှာရှင်းမလားနိဗ္ဗာန်ရောက်ခြင်းချင်းအစသမာဓိဋ္ဌိရမှာသမာဓိဋ္ဌိရမှာဒါဖြင့်တရားဓမ္မတွေဟောနိဗ္ဗာန်ရောက်ခြင်းလို့ရှင်းဖြင့်အရေးကြီးဆုံးဘာပါလိမ့်မလဲလို့ကိုယ်ပိုင်ညာနဲ့ကိုယ်တိုင်စဉ်းစားလိုက်တဲ့အခါကျသမာဓိဋ္ဌိမရရင်ဖြစ်ကိုမဖြစ်ဘူးလို့ဆိုတာကိုဖြင့်ယနေ့ဆုံးဖြတ်ချက်ချလိုက်မနောပါဗျာ။သမာဓိမရရင်ဖြစ်ကိုမဖြစ်ဘူးဆိုတာဘုန်းကြီးတို့ကဓမ္မတွေကဆုံးဖြတ်ချက်ရှိတာပေါ့။နိဗ္ဗာန်ရောက်ခြင်းကြီးအစဘာရမှလဲ။မနောပါဗျာ။ဟောသမာဓိဋ္ဌိရမှဥက္ကမောရေတော်တော်ရေးကြည့်။မနောပါဗျာ။အခုတရားဓမ္မတွေချက်နိဗ္ဗာန်တို့ခြင်းကြနိဗ္ဗာန်ရောက်ခြင်းကြရခြင်းဘယ်ကစားမှန်းမသိဘူး။ဘယ်ကစားလို့လဲ။ဘယ်ရောက်မှန်းမသိဘယ်ကစားမှန်းမသိဘူးဆိုတော့ရရရကျင်တာပဲကဲဘာဖြစ်ဖြစ်လောက်ရမှာပဲနိဗ္ဗာန်ရောက်ကြောင်းကြီးပဲလို့ဒီလိုတကယ်ကိုယ့်အကိုဆုံးမြတ်ချက်ပြီးရမ်းပြီးလောက်နေပြန်လို့ရှိရင်လေဘုကံပေါင်းတော့ဘာတယ်လို့နေရာကျမှာမဟုတ်ဘူးပေါ့ကျပါပါဒါဖြင့်ယခုနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ဤအစဘာရမှလဲသမာဓိမှာပါဟောသမာဓိရှိမိခင်ရမှာဒကာရမဓမ္မရရင်အလကားပဲတဲ့ဘုကံမောင်ဘာရမှာလဲသမာဓိရှိမိခင်ရမှာပါဗျာသမာဓိရှိမိခင်ရမှာသမာမှန်ကန်တာဒိဋ္ဌိကမြင်တာအမှန်ကမှမမြင်ပဲနဲ့ဒကာရမတို့ဘယ်မှာသာလဲဇုံလုံးကန်းသွားနေလို့တော့မရပါဘူးအမှန်ကန်မြင်မှနိဗ္ဗာန်ဆိုတဲ့ဒုက္ခကတိကင်းခြင်းနဲ့နိဗ္ဗာန်ကိုရမယ်ဆိုတာမှတ်ထားလိုက်တော့မှဩော်နိဗ္ဗာန်အစသမာဓိဋ္ဌိရမှာပါကလားဆိုတာဒီနေ့အကြောင်းပေါ်လာမှန်ပါဗျာနိဗ္ဗာန်အစသမာဓိဋ္ဌိရမှာတယ်တရားဓမ္မတို့နိဗ္ဗာန်ရောက်ခြင်းဘာရအောင်ရင်လို့ရမလဲသမာဓိဋ္ဌိရမှာပါသမာဓိဋ္ဌိရအောင်လို့ရအောင်ဩော်ဒါဖြင့်သမာဓိဋ္ဌိဟာအလွန်ရေးကြည့်တယ်ဆိုတာဒကာဓမ္မတွေပေါ်လာ။ကောင်းပြီဒါဖြင့်နိဗ္ဗာန်ရောက်ခြင်းကြတဲ့ပုဂ္ဂိုလ်မှန်ကဘာရေးကြည့်ရဖို့ရှာမိရမယ်ဆိုတာဖြင့်ပေါ်လာပါပြီ
်ဘာရည်ရည်ရမှာမာရည်ရည်ရမှာသမာဓိဋ္ဌိဒီဟူသောတရားကိုအမှန်ကန်ရမှာသမာကမှန်ကန်တဲ့ဒိဋ္ဌိကမြင်တာမှန်ကန်မြင်မှရမယ်အမှန်ကန်မြင်မှနိဗ္ဗာန်ရမယ်အမှန်ကန်မမြင်လို့ရှိရင်ဘယ်နည်းနဲ့ဆူတောင်းပြီးဘယ်လိုလုပ်နေနေမရဘူးလို့ဆုံးဖြတ်ချက်ချာဘုရားပေါ်ကြပြီနော်ဘုရားကောင်းပြီဒါဖြင့်သမာဓိဋ္ဌိဟူသောတရားအမှန်ကန်ရသမာဓိဋ္ဌိဟူသောတရားကိုရပါမှာတရားဓမ္မတို့နိဗ္ဗာန်ရောက်ခြင်းအစဖြစ်တယ်သမာဓိဋ္ဌိရမှာနိဗ္ဗာန်ရောက်ခြင်းအစဖြစ်တယ်ဩနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်များသမာဓိဋ္ဌိအစတွေ့ဖို့သိရင်ကြည့်ပါလားဆိုတော့မပေါ်လာကြဘူးပေါ်ပါလားကျကျစဉ်းစားကြပါတရားဓမ္မတို့ကျကျစဉ်းစားကြပါဆရာတော်များတွေတုံးဟုတ်အမှန်ကန်ပြောလို့ခင်ဗျားတို့ရတာနော်မှန်ပါဗျာနမလို့ရှင်ဘယ်ကသွားတော့မလို့လို့ဟိုကလှည့်ပတ်ပြီးဝင်ရတော့မလို့လို့ခင်ဗျောင်းမျိုးမျိုးရှိနေမှာပေါ့မှန်ပါဗျာဒါတွေဟာအကုန်သေးချိတ်ပြီးဒီကလာဒီဥစ္စာဘုရားသခင်ကိုယ်တော်ကြီးဟောတာကိုဘုန်းကြီးပါဠိတော်နဲ့တကွပြမှာဖြစ်နေသောကြောင့်ဩနိဗ္ဗာန်ရောက်ခြင်းဣစ္ဆသမာဓိဋ္ဌိရမှာပါကလားဆိုတာဖြင့်ဘယ်ကမစိုးမှတ်ထားဖို့ပဲမှန်ပါဗျာနိဗ္ဗာန်ရောက်ခြင်းဣစ္ဆသမာဓိဋ္ဌိရမှာသမာဓိဋ္ဌိရရင်သမာဓိဋ္ဌိနဲ့တွေ့တဲ့မဂ်ကင်တွေဥပါရဏုခမောင်တို့ကုန်ပါလားမပါပါဗျာမပါပါနဲ့ဆိုလို့မရပါဘူးမရပါဘူးသူနဲ့လည်းဖြစ်ဖို့ဖြစ်ပဲဒီပဲသမာမဂ်ကင်ဆိုတဲ့ကိုကသူနဲ့ဖြစ်ဖို့ဖြစ်ပဲဒီသမာဓိဋ္ဌိရရင်သမာသင်္ကပ္ပပါလားသမာသင်္ကပ္ပပါလဲတတိဝရိယသမာဓိတွေလလိုက်ပြီးဒီကလာလာတော့ဒါတွေပြည့်စုံသွားပြန်တော့သမာဝစာသမာကမ္မန္တသမာဇီဝဆိုတဲ့မဂ်ကင်၈ပါးဟာတခါတည်းအစုလိုက်အပုံလိုက်အပြုံလိုက်ဆိုသလိုပဲသမာဓိဋ္ဌိရရင်ပါလာတယ်မှန်ပါဗျာဒါဖြင့်ဒကာဓမ္မတို့နိဗ္ဗာန်ဆိုတဲ့တရားကြီးကိုရောက်ချင်ခြင်းအစဘယ်ဟာပြည့်စုံမှလဲသမာဓိဋ္ဌိပြည့်စုံမှပါသမာဓိဋ္ဌိပြည့်စုံမှမัจจသမမัจจသမဒကာဓမ္မတို့သမာဓိဋ္ဌိမပြည့်စုံလို့ရှိရင်ဖြင့်ဥက္ကမအာပေါ့အောင်အထုတ်နေပြန်မရဘူးမှန်ပါဗျာသမထသမားတွေများပင်မလိုက်တဲ့ဖြစ်ရင်သမာဓိဋ္ဌိတလုံးမှပါတော့ရကုန်မရမှန်ပါပါနိဗ္ဗာန်မြင်လားမြင်မရလည်းမရဘူးဥပအောင်ကြီးမှန်ပါပါရနိုင်ရလားမရနိုင်ပါဘူးသမာဓိဋ္ဌိမှမပါပဲဘူးအဲဒါကြောင့်နိဗ္ဗာန်ရောက်ခြင်းအစသမာဓိဋ္ဌိပြည့်စုံမှဆိုတာကိုဖြင့်တရားဓမ္မတွေလေးလေးစားစားမှတ်ရမှန်ပါပါလေးလေးစားစားမှမသမာဓိဋ္ဌိမပိုင်တော့မရဘူးဆိုတာဥက္ကမတစ်ထစ်ချဆုံးဖြတ်ချက်ချမှန်ပါပါပါတခါသမာဓိဋ္ဌိပြည့်စုံခြင်းအစဘယ်ကတုန်းဆိုတာပြန်လိုက်ရအောင်မှန်ပါပါဘုရားတရားဓမ္မတို့သမာဓိပြည့်စုံခြင်းအစဘယ်ကတုန်းလို့ဆိုတဲ့ဥစ္စာဒုတိယဆင့်ပြီးအမေးပေါ်လာတယ်မှန်ပါပါဘုရားဘုရားအကြောင်းကျိုးဆိုတာဆက်ရတယ်နော်မှန်ပါပါဘုရားအကြောင်းကျိုးမရှိတဲ့စကားဥကလုံးဝသူယူစကားလို့မှတ်ပါမှန်ပါပါဘုရားအကြောင်းကျိုးမဆက်တဲ့စကားဟူသည်သူရွေးစကားလို့သိသိချာချာမှတ်ကြစမ်းပါဒါပြန်သမာဓိဋ္ဌိအစဒကာဓမ္မတို့ကိုယ်နဲ့ထိုက်တန်တဲ့တရားနာမှုပဲမှန်ပါပါတပည့်ကြရပါဘူးကိုယ်နဲ့ထိုက်တန်တဲ့တရားကိုနာမှုပဲနှလုံးသားမှန်တဲ့တရားကိုနာမှုပေါ့ဗျာမှန်ပါပါနှလုံးသားမှန်တဲ့တရားကိုနာမှုပါအဲဓမ္မသမာဓိဋ္ဌိရမှာမှန်ပါပါနာမလုံးသောမှန်တဲ့တရားကိုနာမှုမရှိလို့ရှင်သမာဓိကမရနိုင်ဘူးမရပါဘူးဗျာဒါသမာဓိတုံမာဓိတိုင်းလာလို့ဘုန်းကြီးကချက်ထွန်ပြီးပြောတယ်လို့မှတ်ပါမှန်ပါပါဗျာဥပိပန္နတပါဠိတော်မှာဤတိုင်းလာနေလို့ဃာရမတွေရန်အောက်ထုတ်လို့ရှင်မြဲတောင်ရန်ပြည့်မှန်ဉာဏ်နဲ့ရှင်မှန်နေတာပေါ့ဥက္ကမောင်ရမှန်ပါပါဗျာမှန်ကြည်ပေါ့ပြတ်နိုင်မှကိုလိုရှိတဲ့သတိမှန်တော့ပေါ့မှန်ပါပါဗျာအဲ့ဒါဖြင့်ဃာရမတို့သမာဓိတိအစတရားနာပြီးနှလုံးသွင်းမှမှုကကိုယ်ကနော်တရားနာပြီးနှလုံးသွင်းမှမှုကရိပ်မိဗလားတရားနာပြီးတရားနာပြီးမဲ့လဲနှလုံးသွင်းမှမှန်တဲ့တရားနာထားလို့နတ်ပြည်ရောက်ဗြဟ္မပြည်ရောက်နေတော့မဖြစ်သေးဘူးသူမှန်ပါဗျာဒါကိုလည်းခွဲရသေးတယ်ဒါပြန်သမာဓိဋ္ဌိဖြစ်ခြင်းစာတရားမှမှုနှလုံးသွင်းမှမှုကစာသဘောကြလားကြပါလားတရားနာမှုအဲတရားလည်းနာနှလုံးသွင်းလည်းမှန်ရမှာဒီဟာကစမှာသမာဓိကြီးပေါ်မှာလေဟုတ်ပါဘူးဥပါရဏမပေါ်ဘူးပေါ်ဘူးလေဟုတ်ပါဘူးဒါဟောလည်းမဟောဘူးသေးပါဘူးဒကာရမတွေအကြောင်းကျိုးဆက်တာလည်းသိကြလိုက်တာလွန်လို့ဟုတ်ပါဘူးအကြောင်းကျိုးဆက်တယ်လည်းအမှန်တမ်းသိကြတယ်ကြပါလား
ဘူးပါအောင်နာကြီးကြီးနဲ့ထောင်ကြည့်ပါနာကြီးကြီးနဲ့ထောင်ကြည့်တော့မှဒကာသစ်တို့ကိုမြတ်ရွှေတို့လိုရခင်းအော်ဒါဟုတ်ပါလားဆိုတော့ဆုံးဖြတ်ချက်ချက်နေနဲ့မှန်ပါပါဘုရားနမောရရှင်ဖြင့်ကဲဒါဖြင့်ဒကာဓမ္မတို့ပမာဒိဋ္ဌိအစာတရားနာပြီးနှလုံးသွင်းမှမှုကစာပမာဒိဋ္ဌိဖြစ်ခြင်းလို့ရှင်ဘာလို့ရမလဲတရားနာပြီးနှလုံးသွင်းမှမှုကစအဲ့ဒါမှပမာဒိဋ္ဌိဖြစ်မှာလေမှန်ပါပါပမာဒိဋ္ဌိရဲ့အကြောင်းဥပမာပေါ်လာပြီမှန်ပါပါတရားနဲ့နာပြီးနှလုံးသွင်းမှအောင်ပါမှန်ပါရှင်းမလားရှင်းပါပါဩဘယ်နှချက်ရှိသွားပြီ၃ချက်ပါအဲအပြ၃ချက်ပေါ့ဗျာအကြောင်း၂ချက်ရှိသွားပြီအကြောင်းကလည်း၂ချက်ရှိသွားပြီတကယ်တော့ရေဒီယာမြမေ့ပစ်ကြမယ်ရှင်ခင်ဗျားလည်းနိဗ္ဗာန်မရောက်ဘူးလို့အောင်းမိကြတယ်မှန်ပါပါဒါကူတော့မေ့ပစ်လို့ရှင်ဖြင့်နားလည်းမလဲတော့ပါဘူးဗျာဒီယာဆိုလို့ရှင်ခင်ဗျားတို့အတွက်ဘုန်းကြီးတွေတစ်ခါချပဲဆုမဲ့ချပဲဒုက္ခကသိင်းငိမ့်တဲ့နိဗ္ဗာန်မှာအစကိုသူတို့မရတော့ဘူးမှန်ပါပါဥပါရင်ဆိုရဲမဆိုရဲမှန်ပါပါတေးသေးချာချာဆိုရိုက်တယ်လို့မှတ်ပါဝန်နဲ့ပိဒကရမနေပါနဲ့မှန်ပါပါနားလည်းအောင်ထောင်ပါနားမလဲလဲအောင်တော့ဆရာသမားတာဝန်ရှိပါတယ်မှန်ပါပါအမေရနာမလေးလဲအောင်တော့ဖြင့်သေးသေးချာချာဘုရားတော်မူတာတွေကိုဖြင့်ရှင်းတဲ့ရှင်းလင်းတဲ့လင်းအောင်ပြောပြလိုက်မယ်ဆိုတာဖြင့်တန်လျက်မရှိပါနဲ့။ဘယ်ရာဖြင့်သမာဓိဋ္ဌိအစာတရားနာပြီးနှလုံးသွင်းမှမှုကတရားနာပြီးတော့ဗါတယ်။အဲတရားနာတယ်ဆိုမှလည်းနှလုံးသွင်းမှနဲ့တရားနာရမှာဗျာ။ဟာဒီနဗ္ဗယောကြောင့်ဗြဟ္မဗေယျကြောင့်တွေကိုနာရလို့လေသမာဓိဋ္ဌိကဖြစ်မှာမဟုတ်ဘူးသမာဓိဋ္ဌိမှဖြစ်လို့ရှင်လေဒကာဓမ္မတို့သမာဓိဋ္ဌိဒီသာလင်နိဗ္ဗာန်ရောက်ကြောင်းနီးစွာသောအကြောင်းဖြစ်နေတာဘယ်မှာသာလင်နိဗ္ဗာန်ရောက်ခြင်းဖြစ်နိုင်တော့မလဲဆိုတာသေချာမှတ်ပါမှန်ပါဗျာရှင်းမလားရှင်းပါဗျာဒီကမောင်ကမေ့ပြလို့မဖြစ်ဘူးမဖြစ်ပါဘူးဗျာမဖြစ်ဘူးဒကာဓမ္မတို့နိဗ္ဗာန်လိုခြင်းရောမှန်လို့ရှင်ဖြင့်ဒုက္ခကတိငိမ့်တဲ့နိဗ္ဗာန်ထောင်ငါးရာကိလေသာသိမ့်တဲ့နိဗ္ဗာန်ဆင်းရဲဟူသည့်မြူမြမရှိတဲ့နိဗ္ဗာန်၎င်းရောက်ခြင်းကြောင့်လို့ရှင်သမာဓိဋ္ဌိအစရမှာတဲ့မှန်ပါဗျာသမာဓိဋ္ဌိအစရကြံလို့ရှင်လဲတရားနာပြီးနှလုံးသွင်းမှအောင်ပါတဲ့မှန်ပါဗျာနှလုံးသွင်းမှန်တဲ့တရားနာရမှာတဲ့မှန်ပါဗျာရှင်းမလားရှင်းပါဗျာဘယ်နှချက်ရှိသွားပြီလဲ3ချက်ရှိသွားပြီနော်အပြ3ချက်အကြောင်း2ချက်တွေ့ပြီမှန်ပါဗျာအပြကတော့ဖြင့်သုံးချက်ပါဗျာအကြောင်းကတော့၂ချက်ပါဗျာအဲနိဗ္ဗာန်ကတော့မူတည်ထားတာမှန်ပါဗျာနိဗ္ဗာန်ကတော့မူတည်ထားတဲ့ဥပဒသနာတကူကြားတယ်လို့မှတ်ပါမှန်ပါဗျာဒသနာတကူကြားတယ်လို့ဥက္ကမမှတ်ပါမှန်ပါဗျာနမောလို့ရှင်ခင်ရတော့ဘယ်ကသွားသွားရောက်တာပါပဲကွာလို့ဥပဒန်တော့လူစုဒီလိုရမ်းလို့မဖြစ်ဘူးနော်ဖြစ်ပါဗျာဘယ်ကသွားသွားရောက်တယ်ဆိုတော့မန်းလေးဘယ်ကသွားသွားရောက်တယ်လို့ယူလို့မတော်ဘူးဟုတ်လားဒီပါဘူးတဲ့သူလမ်းနဲ့သူလမ်းစဉ်တိုင်းသွားမှလည်းသူမျိုးဆိုင်ရာသူရောက်နိုင်တော့ပေါ့ဆိုတော့ဥစားကိုလေဟောသူအကြောင်းကျုပ်ကဒီလိုဆက်ဆက်တဲ့သဘောမှသာလင်လည်းမှန်ကန်ဆိုင်တယ်ဆိုတာဆုံးဖြတ်ချက်ချရကြပါမှန်ပါဗျာ gain ဓမ္မတို့ပြန်ပြောကြပါဦးနိဗ္ဗာန်မဲ့ဖို့ရခြင်းရောက်ခြင်းလို့ရှိရင်ဘာအစတွေ့မှာလဲသမာဓိသမာဓိအစရမှာသမာဓိရဲ့စရကြံလို့ရှိရင်သူကသမာဓိကမှုလို့ပေါက်လာတာမဟုတ်ဘူးမှန်ပါဗျာတပည့်ကြသမာဓိကမှုလို့ပေါက်ပြီးတကထီသွိုးလို့ပေါက်လာသလိုဥက္ကမောင်းကဒီလိုမှတ်နေလို့မဖြစ်သေးဘူးဖြစ်သေးပါဗျာဖြစ်ပါမလားဖြစ်ပါဗျာအဲထီသွိုးလို့ဒုမိထိုးရထိုးလို့ဟိုကပေရိကထွက်ချင်တာထွက်လာလို့ခဏကပါရှင်လို့ပါလာတာမျိုးဥပဒေကလုံးမနေနဲ့ဦးမှန်ပါဗျာအဲ့တော့သမာဓိအစရှိမှသာအစရမှသာလည်းနိဗ္ဗာန်ရနိုင်တယ်။သမာဓိအစကိုလည်းဘာရမှသာလည်းသမာဓိအစကလည်းပေါ်နိုင်တယ်ဆိုတာလည်းစဉ်းစားပါဦး။တရားနာပြီးနှလုံးသွင်းပါနဲ့တရားနာရမှာလေ။မှန်ပါဗျာ။ဒကရမတို့ဘာရတယ်။နှလုံးသွင်းပါနဲ့တရားနာရမှာ။နှလုံးသွင်းပါနဲ့တရားနာရမှာဆိုတော့ဒကရမတို့နှလုံးသွင်းပါနဲ့တရားဘဒ္ဒဗန်တည်ခြင်းလို့ရှိရင်တရားမနာရင်မတည်နိုင်ဘူးဆိုတော့လည်းပါသွားတယ်မှန်ပါလားဗျာနှလုံးသွင်းမှန်တဲ့တရားနာရမှသမာဓိဖြစ်မယ်သမာဓိဖြစ်မှနိဗ္ဗာန်ရမယ်မှန်ပါသဘောပါကြပါပါကောင်းပြီဒါဖြင့်ဒကာရမတို့ဆက်ပြီးတော့စဉ်းစားပါဦးတဲ့ဘုရားသခင်ကိုရမေကြီးကခင်ဗျားတို့ကိုလမ်းမှာပြီးဒီကလာအမျိုးမျိုးဘုံတောင်းကသွားတော့မလို့မြောက်ကသွားရောက်ရတော့မလို့လို့ဆိုပြီးဝိသိကိစ္စကြီးနဲ့နေမှာသိသွေးမှန်ပါဝိဇိကိစ္စရှိပြီဆိုတော့ဒီလမ်းကသွားရတော်မလားဟိုလမ်းကသွားရတော်မလားဆိုတဲ့လူကရဲတင်းတင်းဘယ်တော့မှလှမ်းလိုက်မှာမဟုတ်ပါဘူးလှမ်းမှာပါလှမ်းမှာမလားလှမ်းပါဘာဖြစ်လို့သူတန်းဝိဇိကိစ္စရှိ
မမေးရှိနေတယ်ခိုင်းတာဖြင့်ဒကာဓမ္မတို့တရားနာပြီးနှလုံးသားမှာမှုတရားကလည်းဒီတရားကလည်းဘယ်တရားကိုနာရမှာလဲလို့မေးတော့နိတ္တတနိသီဝတရားနာရမှာဟုတ်နိတ္တတနိသီဝတရားနာတတ္တဝမဟုတ်အသက်မဟုတ်တဲ့တရားနာရမှာလေမှန်ပါပါဘုရားခိုင်းတရားဓမ္မတို့ပေါ်သေးဘူးလားပေါ်ပါပါဘုရားဘယ်တရားနာရမှာလဲနိသီဝတရားနာရမှာအဲတတ္တဝမဟုတ်ဟုတ်လားအသက်မဟုတ်တဲ့တရားနာရမှာပုံညတဖြစ်တဲ့တရားနာရမှာတတ္တဝစိတ်တဲ့တရားအသက်စိတ်တဲ့တရားမှန်ပါတဘောကြပုံညတစိတ်တဲ့တရားနာရမှာဒဂရမတို့နှလုံးသားမှန်မယ်မှန်ပါနှလုံးသားမှန်မှာတမာရိဋ္ဌိဖြစ်မယ်တမာရိဋ္ဌိဖြစ်ပါမှနိဗ္ဗာန်မဖြစ်ရောက်မယ်ဆိုတော့အာလုံးကရမတွေယနေ့တရားမမေ့နဲ့ဆိုတဲ့ဥစ္စာအတော်အရေးကြီးလို့ပြောတာကြီးပါဗျာဘုရားရင်သမညာအရေးလည်းကြီးတာအမှန်အရေးကြီးတဲ့ဓမ္မတွေဒီဥစ္စာပညာတွေကပြောလို့ရှိရင်ခမားတို့ကသမညာနန်းနဲ့ထောင်ပြီးဒီကလာမနေဘဲနဲ့ဩဒီအရေးကနေရင်းတဲ့ပူကြည့်နေပြန်ပြီဆိုတော့ကိုပဲဆုံးဖြတ်ချက်ချပါဘုရားကိုပါအောင်ဘယ်လိုဆုံးဖြတ်ချနေရင်းနဲ့နေရင်းနဲ့ပူကြည့်နေတယ်နေရင်းနဲ့ပူကြည့်နေတယ်လမ်းစဉ်ကိုဒီလမ်းကသွားမှဆိုတော့ဦးသေးချာဆိုတော့ဒီလမ်းမြေပုံဆွဲပြီးတော့ကိုမှတ်ထားရမှာဘုရားဘာကြ။ဒီလားမြေပုံဆွဲမှမသွားလို့ရှိရင်ဖြင့်ဥက္ကမောင်ဘယ်နည်းနဲ့မှလိုရခီးကိုမရောက်ပါဘူး။မရောက်နိုင်ဘူးဆိုတော့ဒီမြေပုံကိုခင်ဗျားတို့ဖြောက်ပြလို့ရှိရင်တော့ဖြင့်ကောင်းငင်သွားလဲအမားကွင်းတွေကလေးမြန်ကြမှာလို့ဖြစ်နေတယ်။မှန်ပါပါဘူး။ဟုတ်ဘူးလား။ရေပြန်သွားပြန်လို့ရှိရင်ကြောက်ဆောင်နဲ့ရောက်လို့သင်္ဘောပေါက်ယူမရှိမယ်။မှန်ပါပါဘူး။ဒီဒီမြေပုံပြောက်သွားရင်လေဒီမဟာနိဗ္ဗာန်သွားလို့တဲ့ပုဂ္ဂိုလ်မှာဒီလမ်းစဉ်ပြောက်သွားလို့ရှိရင်မရောက်တော့ဘူးသားဆုံးဖြတ်ချက်ချ။မှန်ပါပါဘူး။ရှင်းမလားရှင်းပါဗျာဒီလမ်းစဉ်ပြောက်သွားရင်မရောက်ပါဘူးဗျာကဲတရားနာမှုနှလုံးသားမှန်မှုဆိုတာလဲဘယ်တရားမျိုးနာရမှလဲဆိုတဲ့အမေးကထွက်လာတော့နိတ္တတနိဇိဝတရားနာရမှမှန်ပါဗျာဘာတရားလဲနိတ္တတနိဇိဝတရားနာရမှဘတ်တော်မဟုတ်အသက်မဟုတ်တဲ့တရားနာရမှမှန်ပါဗျာသတ္တဝါမဟုတ်အသက်မဟုတ်ဆိုတော့ယုံနံတို့ဖြစ်ပျက်တို့ပေါ့ဗျာဒုက္ခသစ္စာတို့ဆိုတော့သတ္တဝါတွေဟုတ်သေးရဲ့လားဟုတ်ပါဘူးပုဂ္ဂိုလ်တွေကဟုတ်သေးရဲ့အဲ့ဒီတရားမျိုးကိုနာရမှလဲဘုန်းကြီးတို့ဒကာရမတွေတဲ့ခုနကနှလုံးသွင်းမှန်တရားနာတယ်နှလုံးသွင်းမှန်သွားတော့တယ်မှန်ပါဘူးအဲ့ဒီတရားနာနှလုံးသွင်းမှန်သွားတော့မှဥက္ကမကြီးတမာရိဋ္ဌိဖြစ်လာမှန်ပါဘူးတမာရိဋ္ဌိဖြစ်လာတော့မှတမာရိဋ္ဌိကိုဘာဝိတ္တပကိစ္စနဲ့ပွားလိုက်တော့မှနိဗ္ဗာန်မျက်မှောက်ပြုလာမှန်ပါဘူးရှင်းမလားရှင်းပါဗျာ။ဩတော်တော်ရေးကြည့်ပါလားဆိုတဲ့ဥစ္စာခမုံကြီးပုံမူပြီးကြလားဒီနိဗ္ဗာန်သွားမြေပုံကြီးဖြောက်ပြလို့တော်ပါ့မလား။မတော်ပါဘူးဗျာ။နိဗ္ဗာန်သွားခရီးစဉ်မြေပုံကြီးမပါလို့ရှင်ဖြင့်တရားဓမ္မတို့ခမားတို့ရောက်ကြတော့မှာမဟုတ်ပါဘူး။မှန်ပါပါဗျာ။ကဲနိဗ္ဗာန်သွားခရီးစဉ်မြေပုံတွေ့ပါလား။တွေ့ပါဗျာ။တွေ့ပြီနော်။ဘယ်ကစားမှာတော့ဆိုတော့နိဗ္ဗာန်တနိဇိဝတရားနိတ္တတနိဇိဝတရားပုံညတတရားလို့လည်းခေါ်နိုင်တယ်လို့ဥက္ကမောင်မှတ်လိုက်စမ်းမှန်ပါပါဗျာပုံညတဆိုတာပုဂ္ဂိုလ်တ attva စိတ်မှန်ပါပါသေးတာဒီဟုတ်ပါဘူးအဲနိတ္တတနိဇိဝတရားပုံညတဓမ္မဖြစ်တဲ့တရားကိုနှလုံးသားမှအောင်တရားနာရမှခမည်းတော်တမာရိဋ္ဌိဖြစ်တော့မယ်တမာရိဋ္ဌိဖြစ်ပါမှနိဗ္ဗာန်ကိုရောက်တော့မယ်ဆိုတာကိုလေးလေးဆဆမှတ်ထားတော့မှာဩဟုတ်ပြီဒီမြေပုံတော့မဖြောက်ဘူးကွာနိဗ္ဗာန်ရောက်ဖြစ်တဲ့ပုဂ္ဂိုလ်ဒီမြေပုံကိုဖြောက်ပါဘူးဖြောက်ပြလေဒီနန်းနဲ့မျက်စိလဲပြီးသားအောင်မွေပြီးတော့မှန်ပါဘူးဖြောက်ပြလိုက်ရင်မျက်စိလဲပါဘူးမျက်စိလဲရင်မရောက်တော့ဘူးမျက်စိလဲရင်မရောက်တော့ပါဘူးအခုခမည်းတော်တသံတရားလုံးဖရာတွေငင်းတာဝါလူသေးစိမကဖရာတွေပွင့်ပိတကလာသွားကြတာနိဗ္ဗာန်သွားမြေပုံမရလို့မှန်ပါဘူးဗျာနိဗ္ဗာန်သွားမြေပုံမရတဲ့အတွက်အင်းဖရာနဲ့လည်းမတွေ့နိဗ္ဗာန်နဲ့လည်းမတွေ့အပူပိတာပိနေသေးပိနေနဲ့ဒါမိတ်ဆွေဖြစ်ငရဲရင်နဲ့မိတ်ဆွေဖြစ်လိုက်နဲပူပိနာပိသေးပိနေမိတ်ဆွေဖြစ်လိုက်ဒုက္ခဒေါမနသာရင်းနဲ့နေလိုက်ရဂျွန်းတော်မောက်ခုံနဲ့ပုဂ္ဂိုလ်တဏ္ဍာမျိုးမျိုးပြောင်းပိကလည်းသေဖို့ဝင်လိုက်ရဒါနိဗ္ဗာန်သွားမြေပုံပြောင်းမယ်ပါပါဗျာသဘောကျပါလားပါပါပါပြောင်းနိဗ္ဗာန်သွားမြေပုံပြောင်းပါဗျာဘုရားရှင်တို့ရိပ်မိပါလားရိပ်မိပါအားလုံးဒကာဓမ္မတွေဒီနေ့ရေးကြည့်တယ်ဆိုတော့သိပါလားသိပါပါဗျာဒါရင်ခင်ဗျားရဲ့လက်ထဲမှာဒုစအမျက်ဆောင်ထားပါဘုရားဒီလေးချက်ကိုအမျက်ဆောင်ထားရမယ်အင်းဒီလေးချက်ပြောက်သွားလို့ရှင်ဖြင့်ငါဖြင့်ကိုချိုးနေပါဟိဥလန်းနာလန်းသေလန်းသာလည်းငါတော်ရတော်တယ်မအိုမနေအမျက်သင်နေတဲ့နိဗ္ဗာန်လမ်းတော်ဖြင့်ငါအမြေပုံပြောက်တဲ့အတွက်ကိုချိုးနေပါလို့ဆုံးဖြတ်ချက်ချပါဘုရားရှင်းမလားရှင်းပါပါ
ဒီမှာဘလောက်ရေးကြည့်တယ်တော်ရေးကြည့်ရပြီလားအဲဘုန်းကြီးကရေးကြည့်ပြောတတ်လို့ရေးကြည့်နေတာလားလမ်းစဉ်တိုင်းရေးကြည့်နေတာလားလဲဝေဖန်တာလမ်းစဉ်တိုင်းရေးကြည့်တယ်လို့လဲဝေဖန်ကြပါရှင်းမလားခိုင်းဒါဖြင့်ဒီရေးဒီတရားဓမ္မတို့အိမ်ကြလဲဖြောင်းမပြင်းနဲ့တစ်ခေါက်ပြောပါဦးမယ်တရားဓမ္မတွေသမီးတွေတရားဓမ္မတွေစာရေးတဲ့ပုဂ္ဂိုလ်တွေကလည်းအိမ်ပြန်ကြည့်သိတယ်ကောတန်းနဲ့ဖန်တာတွေကတော့ဖွင့်ကြည့်သိတယ်ဘာမှဒီဥစ္စာတွေရှေ့ကိုလည်းတရားကဆက်ဟောမှဖြစ်တော့ရှေ့လည်းမှတ်စရာတွေနဲ့ဒါလေးမူပြောက်သွားမှဖြစ်လေရှေ့မှတ်စရာကနိဗ္ဗာန်ပြောတော့မှာတော့အလုစကံပြောမှာတော့သေချာပါရဲ့သေချာစဉ်းစားသေချာစဉ်းစားဒကာရမတို့သေချာစဉ်းစားပါဒီဥစ္စာတော်တော်ရည်ကြီးနေလို့လေးလေးဆဆပြောနေတယ်လို့မှတ်ပါမှန်ပါဗျာ၆လှန့်ဟောတဲ့တရားမဟုတ်ဘူးခင်ဗျားတို့ကိုကျိုးနဲ့မှဆိုလို့ထပ်ပြောနေတဲ့တရားလို့မှတ်ပါမှန်ပါဗျာဟာဘုန်းကြီးကဒီဒကာရမတွေအဲတရားကိုမလို့ချင်းလို့ချင်းတဲ့လို့ချင်းအောင်လို့ဒီလိုအောင်းမဲ့မင်းနဲ့ခင်ဗျားတို့ငိုချင်းချရမှာမြင်လို့ဒီဟာပြောက်သွားရင်မှန်ပါဗျာဒီဟာပြောက်ကံမျက်စိလဲတော့မှာမှန်ပါဝန်ကဘာလဲတဲ့ဆိုမှာမှန်ပါမဆိုးပဲဘူးမှန်ပါဆိုးမယ်တဲ့ဒါဖြင့်ဓမ္မရည်ရည်ရကြလို့ရှိရင်တရားနာပြီးနှလုံးသွင်းမှန်ရမယ်မှန်ပါနှလုံးသွင်းမှန်ခြင်းလို့ရှိရင်လည်းဘယ်တရားကိုစွတ်တို့နှလုံးသွင်းရမှာဘယ်တရားကိုနာရမှာဘယ်တရားနှလုံးသွင်းရမှာလဲခင်ဗျားတို့စွတ်တို့ဒီနှလုံးသွင်းမှမှုဖြစ်နိုင်ပါမလို့ဆိုနိတ္တတ္တနိစီဝတရားနာရမှာမှန်ပါပါတပည့်ကြာပါပါတ္တဝါမဟုတ်ပုဂ္ဂိုလ်မဟုတ်လို့တရားကိုသိထားရမှာမှန်ပါပါယုံနာဓမ္မတရားပုဂ္ဂိုလ်ကဟုတ်ကြလားမှန်ပါပါတတ္တဝါကောမှန်ပါပါအဲနိတ္တတ္တနိစီဝဓမ္မတရားကိုနာရမှသာရှင်လဲနှလုံးသွင်းမှနိုင်တယ်မှန်ပါပါတပည့်ကြာလားအဲ့ဒီနှလုံးသွင်းမှမှလဲသမာဓိဖြစ်မယ်သမာဓိဖြစ်မှလဲဘုံမသေးမြဲနေတဲ့နိဗ္ဗာန်ကိုရောက်မယ်မှန်ပါပါဆိုတော့ကမ္ဘာကြီးအကြောင်းကျုပ်ပဲနဲ့ဆက်ပြီပါဗျာဆက်ပြီပြီနော်ဆက်ပြီပါဒီအစံတိုင်းသွားသွားဟိုကပြောင်းပြောင်းပဲလှဲ့လာလာဒကာဓမ္မတို့ဒီဥစ္စာဖြင့်အသက်ကြီးတဲ့ပုဂ္ဂိုလ်များနိဗ္ဗာန်ဟုတ်လို့ရှိတဲ့ပုဂ္ဂိုလ်များဒီမြေပုံဖြင့်ဒကာဓမ္မနိဗ္ဗာန်သွားမြေပုံဖြစ်နေဟောနေတော့ဥပဒေမပြောက်စီနေမပြောက်စီနေဆိုတဲ့ဥစ္စာဒါလေးပြောက်သွားလို့ရှင်ဖြင့်မျက်စိလဲပြီးကာလကြောက်ကြမဲ့သာစိတ်ကူးပေတော့မှန်ပါဗျာမျက်စိလဲပြီးတော့ကြောက်ကြပါဗျာအဲမျက်စိလဲကြောက်ကြမယ်ဆိုတော့နိဗ္ဗာန်ရောက်ခြင်းလေဘာလို့ ਆ မှန်ကုန်မသိဘူးမှန်ပါဗျာဘာလဲဘာလို့ ਆ မှန်ကုန်မသိဘူးဒါဖြင့်ဒီခင်ဗျားတို့ရိုးရိုးမှန်တရားပေါ်တွေရှောက်ပြီးအမြင့်မြတ်ဖုံဖုံနာကြပြုကြကုသိုလ်တော့မဖြစ်ဘူးလို့မဆိုပါဘူးမှန်ပါဗျာကုသိုလ်တော့ဖြစ်တာသေချာဖြစ်တာပဲတရားပဲမြတ်စွာဘုရားဟောတော်မူတဲ့တရားတွေပဲကုသိုလ်တော့ဖြစ်တာပဲသို့တော့သမာဓိဋ္ဌိဖြစ်ခြင်းဖြစ်နိုင်ပါရဲ့လားလို့ဆိုတော့တချို့တရားကသမာဓိဋ္ဌိဖြစ်ဖို့တဲမလို့ဘူးမလို့ပါဘူးဖြစ်ပြန်တော့လေကမ္မတက္ကတသမာဓိဋ္ဌိတော့ဖြစ်နေမှန်ပါဗျာသစ္စာအနုလောမိကသမာဓိဋ္ဌိကမဖြစ်ဘူးမဖြစ်ပါဘူးတပည့်ကြာကံတိုင်းကျယုံကြည်တဲ့သမာဓိဋ္ဌိတော့ဥက္ကမဖြစ်သားဖြစ်ပါဗျာသစ္စာလျော်တဲ့နိဗ္ဗာန်ဒီဟုသောနိရောဓသစ္စာနဲ့လျော်တဲ့သမာဓိတိကမဖြစ်ပြန်ဘူး။မှန်ပါဗျာ။မခက်ဘူးလားအဲ့ဒါ။မှန်ပါဗျာ။အဲ့ဒါနိဗ္ဗာန်ဝေးနေပြန်တယ်လို့ဆိုရဘူးလားဗျာ။မှန်ပါဗျာ။အဲ့ဒါကြောင့်နိဗ္ဗာန်တကယ်လိုချင်ကြလို့ရှိရင်သမာဓိတိအစတွေ့အောင်ရှာပါ။မှန်ပါဗျာ။သမာဓိတိအစတွေ့ကြလို့ရှိရင်လည်းတရားနာပြီးနှလုံးသွင်းမှန်ရပါလိမ့်မယ်။မှန်ပါဗျာ။နှလုံးသွင်းမှန်ခြင်းလို့ရှိရင်လည်းဘယ်တရားကိုနာမသာရင်တို့သည်နှလုံးသွင်းမှန်တဲ့အချိန်တွေရောက်မှာတဲ့ဆိုနိဗ္ဗာတ္တနိဇိဝဓမ္မပုံညတဓမ္မနာရမှာကိစ္စပြီးမှန်ပါပါဘုရားပေါ်ပါလားပါပါဗာတရားနာရမှာနိဗ္ဗာတ္တနိဇိဝတရားပုံညတတရားနိဗ္ဗာတ္တနိဇိဝနဲ့ပုံညတနဲ့အတူတူပဲဒကာဓမ္မတွေမြဲတယ်မြဲခိုင်တဲ့ခံအောင်လို့သာထပြောနေတဲ့အိဗယ်လို့မှတ်ပါမှန်ပါဗျာနိဗ္ဗာတ္တနိဇိဝဆိုရလဲသတ္တဝါဟုတ်ပုဂ္ဂိုလ်မဟုတ်တာဒါသိထားမှန်ပါပုံညတဆိုတာတတ္တဝဟူသောအဖြစ်မှစိတ်တယ်ပုဂ္ဂိုလ်တတ္တဝဟူသောအဖြစ်မှစိတ်သုံးတယ်ဟူပုံညတခေါ်တာပဲမှန်ပါဗျာအဲ့ဒါပုံညတဖြစ်တဲ့ပုံညတဖြစ်တဲ့နိတ္တတနိဇိဝတရားကိုနာယမသာလင်လဲဒကာဓမ္မတို့ဉာဏ်နှလုံးသွင်းမှန်တော့မယ်မှန်ပါဗျာနှလုံးသွင်းမှန်မှလည်းဘာဖြစ်မလဲသမာဓိတွေသမာဓိတွေဖြစ်မှလည်းဖြစ်ပါဗျာနိဗ္ဗာန်ရောက်မယ်ဆိုတော့ဥက္ကမောင်းအနုလောမနဲ့လှဲ့မေးမေးဥပါရံတို့ပฏิလောမနဲ့လှဲ့ပြီးရှာရှာဒါဖြင့်ဒါအတက်သွားတဲ့တရားပဲဆိုတာလေသိကြပေါ့မသိကြသိဘူးလားသိကြပါဗျာဩော်ဒါဖြင့်ခင်ဗျားတို့ခဏခဏပြောနေတယ်ဘုံကံရှိပါပြီတဲ့ဆရာကောင်းတော်ကောင်းနဲ့တူဘုံကံရှိတဲ့ပုဂ္ဂိုလ်တို့မို့န
ိဗ္ဗာန်သံမြေဘုံကြီးကိုကိုယ်ပိုင်ရပေတယ်ဆိုတော့ဥစ္စာဥက္ကမောသမညကံလားသမညကံဟုတ်ပါဟုတ်ပါဗျာဒဂရမရေသဘောပါကြပါပါဗျာတမင်ညာလို့ခင်ဗျားတို့အောင်းမဲ့မင်းနဲ့ဒီနေ့တရားနာတဲ့ဒဂရမရေကဩနိဗ္ဗာန်သောမြေဘုံခင်ဗျားတို့ရန်ကုန်မြို့သွားရင်ရန်ကုန်မြို့ဘုံဝင်ရတယ်ပါပါဗျာဒါမှလမ်းမမှားတာဟုတ်ပါဗျာမှန်လေတော့ပြန်တော့မှန်လေဘုံဝင်ရပါတယ်ဝင်ရဝယ်ပြီးသွားတဲ့ခါကျတော့ကိုလိုချင်တဲ့နေရာဌာနဘယ်နှလမ်းဘယ်နှလမ်းဘယ်နေရာမှာဖိတ်တက်ရှိတယ်ဘယ်ကုံရောက်တာအဆက်ရှိတယ်ဆိုတော့ဖြင့်မမှားပဲနဲ့ပဲရက်မကုံပဲနဲ့ပဲရောက်သွားတယ်သူများလည်းမေးစရာမလိုတော့ဘူးဟုတ်ပါဘူးသူနဲ့ဆိုင်ရမြေဘုံကြီးကိုပိုင်ရထားတာကိုဒီမှာလာနိဗ္ဗာန်သွားမြေဘုံဒကာဓမ္မတွေရပါလားရပါပါဘုရားနိဗ္ဗာန်သွားမြေဘုံကဘယ်ကစားမယ်ဆိုတာလဲပေါ်ကြပါဘုရားဟုတ်ပါပါဘယ်ကစားကြမှာလဲအဲနိဗ္ဗာန်သွားမြေဘုံကိုနိဗ္ဗာန်ဒီဥသောမြို့ကြီးနိဗ္ဗာန်ဒီဥသောပြည့်ကြီးသဘောမျိုးခမည်းတော်ရောက်ချင်ရရင်ရလို့ရှိရင်ပြန်နိတ္တတနေစီဟောတရားကိုရှင်းဥသောရှားမှာဟုတ်ပါပါရှင်းမလားရှင်းပါဘာရှာရမလဲဣဒ္ဓတရဏိဝတရားကိုရှင်းစွာရှာပါဘုရားကဲနိဒ္ဓတရဏိဇဝတရားကိုရှာရမယ်ဆိုတော့နိဒ္ဓတရဏိဇဝကိုယ်တိုင်မသိနိုင်တဲ့ယောနိတမနိတိကာရနှလုံးတည်ရင်သူတော်ဘာတရားကိုနှလုံးသွင်းမှာနာအောင်မှန်ပါဘုရားကိုယ်ကကိုယ်တော့နိဒ္ဓတရဏိဇဝရှာလုံးတူမှန်ပါဘုရားဖြစ်ပါဘုရားသဘောကျအဲဒါကြောင့်တရားနာပြီးနှလုံးသွင်းမှန်ရအောင်လို့အောင်မယ်ဆိုတာသဘောကျကျပါပါတရားနာပြီးနှလုံးသွင်းမှန်မှသာလင်လေဒဂရမတို့နိဒ္ဒတနိဒ္ဒဝဖြစ်လာမယ်မှန်ပါနိဒ္ဒတနိဒ္ဒဝဖြစ်လာမှသာလင်လဲအဲနှလုံးသားမှန်ရောက်နှလုံးသားမှန်ရောက်မှလည်းသမာဓိတိကဖြစ်တယ်သမာဓိတိဖြစ်မှသာလင်လဲနိဗ္ဗာန်ကရောက်ပါဘူးရောက်တယ်ဆိုတော့နိဗ္ဗာန်သွားမြေဘုံပေါ်ကြပါလားပေါ်ပါဗျာဖယ်သွားတဲ့မြေဘုံနိဗ္ဗာန်သွားမြေဘုံပါဗျာနိဗ္ဗာန်သွားမြေဘုံဆိုတော့ဒါလေးကိုယ်စီကိုယ်ငှက်ထားပါမှန်ပါဘယ်သူမှမမေးနဲ့ဟောတာအသက်ကြီးလာပြီသူမေးမှပဲနိဗ္ဗာန်ရောက်ရင်ကျုပ်ပါလို့ပါမှာတော့မေးမနေနဲ့ဒီမျိုးကိုတိုင်တာမှန်ပါဗျာရှင်းမလားရှင်းပါဟောသူကစာပေရတော်တယ်သူမေးမှပဲတော်မယ်မေးမနေနဲ့ဒီမျိုးကိုမပြောရင်ကိစ္စမရှိဘူးရောက်မှန်ပါဗျာသဘောကျရှင်းပါဒါဖြင့်ဒကာဓမ္မတို့ဘုရုမမေးเสียလူသေးလားဦးဟာလူပါဗျာဘာမပြောက်ဖို့ရေးကြည့်တာမေးဖို့ရေးကြည့်နိဗ္ဗာန်သွားဖို့မေးဖို့မပြောက်ဖို့ရေးကြည့်မှန်ပါဗျာဘာဝင်ရိမ့်မိဗလားဒါပြန်နိဗ္ဗာန်သွားမေးဖို့ဥစ္စာနိတ္တတနိစ္စဝတရားကိုရှာမှုကအစားမှန်ပါဗျာရှင်းမလားရှင်းပါဗျာနိဗ္ဗာန်သောမြေဘုံအစကိုကံရမှာကဥက္ကမဘယ်ကကံရမှာတော့နိတ္တရနိစ္စဝတရားအယရှာမယ်နိတ္တရနိစ္စဝကလည်းကိုယ်ရင်ရှာလို့မရဘူးတရားနာပြီးနှလုံးသားမှန်မရဘူးတရားနာနှလုံးသားမှန်လို့ရှိရင်လည်းနှလုံးသားမှန်တဲ့တမာရီတွေဖြစ်လာသဘောကျသမာရီတွေဖြစ်လာတဲ့အခါကျုပ်နိဗ္ဗာန်ပုဝေစာလို့မပြောရဘူးသူ့ကိုယ်ကဒီသွားတဲ့အဖြောင့်သွားလမ်းကြီးဖြစ်နေတဲ့အတွက်ခင်ဗျားတို့ဘုရုမပို့မခိုင်းနဲ့ရိပ်မိဗလားရိပ်မိပါဒါဖြင့်ဒကာရမတွေဒီနေ့ဗာတရားဟောတော့ဆိုတာရိမ့်မိဘူးလားရိမ့်ပါဗျာနိဗ္ဗာန်သွားမြေပုံတရားကိုဟောတယ်မှန်ပါပါဗျာရှင်းမလားရှင်းပါဗျာဥပအောင်ဗာတရားတော့နိဗ္ဗာန်သွားမြေပုံတရားပါဗျာကဲဒါဖြင့်နိဗ္ဗာန်သွားမြေပုံတရားကိုဖြင့်ဥပါရင်ဖြောက်ပြတဲ့ပုဂ္ဂိုလ်တော့ကိုချူးနေတာတော့ပဲမရှိဘူးမှန်ပါဗျာနိဗ္ဗာန်သွားမြေပုံပျောက်သူနေတယ်ပဲထဲသံဃာလည်းတဲ့ဥစ္စာကတော့ကိုသွားနေကြဖြစ်မှန်ပါဗျာဖုံမိသားဖြစ်မနေဘူးလားဖုံမိသားဖြစ်မှာဖုံမိသားဖြစ်နေတော့ဒကာရမကြီးဖုံနေတာကလည်းတခြားမဟုတ်မျက်စိလည်းလို့ဖုံနေတာမှန်ပါဗျာအဖြောင်းသွားလို့ဖုံနေတာမျက်စိလည်းလို့ခြေရထနေတာလားမျက်စိလည်းလို့ခြေရထအဲ့ဒါတော့ဒကာရမတို့အယူသွားနှမ်းသွားတာဖြစ်နေတော့တယ်ဆိုတော့ဘာမှသံသယရှိဖို့မလိုတော့ပါဘူးလိုပါဘူးလိုသေးရလားမလိုပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာရမကြီးအင်းပန်းနဲ့ခွဲရမှာကြတော့မစိုးရင်နဲ့သမီးနဲ့ခွဲရမှာကြတော့ပြည့်စင်မရမှာကြတော့မစိုးရင်နဲ့နိဗ္ဗာန်သံမြေပုံပြောက်မှာစိုးရင်ပါတကယ်ချမ်းသာဒီကိုသွားနေတဲ့သွားရမယ်ခရီးစဉ်ပျောက်သွားတဲ့ဆိုတဲ့ကိုကငါတော့ဖြင့်ကိုကျိုးနေပြီရှင်းရတဲ့ပင်လဲဝေးနေဖို့ပဲရှိတော့တယ်မှန်ပါဗျာသဘောပါဗလားဒါဖြင့်ဃာရမတို့ဘာမပျောက်ဖို့အရေးကြီးတော့မပျောက်ဖို့အရေးကြီးပါဗျာမယုံရင်ဃာရမတို့အခုခက်မှာသွားနေတဲ့လေးမြန်ကိုမေ့ကြည့်ကြည့်ပင်လဲကူးတဲ့မောကိုမေ့ကြည့်ကြည့်ပညာရှိတဲ့ပုဂ္ဂိုလ်တွေမျိုးတိုင်းပြည်လဲတဲ့ပုဂ္ဂိုလ်တွေမေးကြည့်ကြည့်ဥပဒေဒါလက်ကံမရှိရင်ဘယ်သူမှအမှန်သွားလို့မရဘူးမှန်ပါဗျာရရလားရရပါဗျာဘာဝိလတော်သွားရမြေပုံပြောက်မှန်ပါဗျာသူနဲ့ဆိုင်ရမြေပုံလေပြောက်ပါဗျာအဲ့ဒါလူရခီးကိုပြောက်ပါဗျာမရောက်တဲ့ပြန်မာတကဓာတ်ရှင်မကုန်တဲ့နေရာမှာကုန်ဟင်မှန်ပါဗျာအဲကြောက်ဆောင်နဲ့မတိုက်သင့်တဲ့နေရာမှာတိုက်ပါဗျာအဲ့ဒီလိုဥစ္စာမြေပုံပြောက်လို့သာဖတ်ပြီးတခါတည်းနေမြေပုံရှိရတဲ့တောင်မှလောရံလေးတိုက်လိုက်တဲ့အခါကျတော့မြေပုံရင်းပြောက်သွားလို့ဟုတ်ပါသေးတယ်ခါပါသေးမှန်ပါဗျာအဲခင်ဗျားတို့မှလည်းဒီမျိုးပုံကတခါတခါပြောက်တတ်တယ်။ဗာယသမီးရှိပွားရေလောကရန်လေးတိုက်လိုက်တဲ့အခါကျတော့ဒီမျိုးပုံပြောက်သွားရင်တော့သွားပြီ
ကြောက်ဆောင်တိုက်မဲ့တာရှိကူတော့တင်းပေါက်ပြက်မဲ့တာရှိကူတော့ရိမ့်မိဗလားမလေးရေးကြည့်လို့ပြောနေတယ်ဆိုတော့ပေါ်ဗလားပေါ်ပါဗျာဒါနဲ့ဒီနေ့မြေပုံလက်ကင်ရကြရပါဗျာရှိဦးဆိုဘယ်အဆက်ကင်ရမလဲအဲဒီကဆက်လိုက်ဥပါဒိယနေတ္တတန်လေးဒီဟာအရာကြာနော်တင်းနံပါတ်ကဘာရှာမလဲနေတ္တတန်လေးဒီဟာကိုကိုယ်တိုင်ရှာလို့မရတော့ဘာလုပ်ရမလဲမရပါဘူးတရားနာပြီးနှလုံးသွင်းပါအဲ့ဒီတရားနာနှလုံးသွင်းမှတော့ဘာတွေ့မှာထင်တယ်အဲ့ဓမ္မလေးတွေတွေ့လို့ရှိရင်ဖြင့်လမ်းမစရာရှိသေးလားဧကယနောယံဘိက္ခုမေခောဆိုပြီးတခါတည်းတကြောင်းနဲ့ဒီရောက်တော့ကွဘုရားကတောင်းဝန်ခံလိုက်တယ်သဘောကျလားကျပါတယ်နေရကြပါပြီတရားဓမ္မတို့မပြောင်းအောင်သိဖို့ကိုရေးမှန်ပါဗျာမြေပုံကိုဆွဲပေးတဲ့ပုဂ္ဂိုလ်ကဆရာဘုန်းကြီးအေးမပြောင်းအောင်သိကြီးဖို့ကအဲဒီဥစ္စာနဲ့ပြင်မေးလို့မခင်ဗျားတို့ကဖြောက်ပြမှာဆိုလို့အင်းကြမြေပုံမှာပြောင်းနေမှာဆိုရသေးတယ်မြေပုံမှာပြောင်းလို့ရှိရင်လည်းဖြင့်ကောင်းကင်ကလေးပြန်လဲလမ်းမှန်တော့မှမဟုတ်ပါဘူးမှန်ပါဗျာဟမ်ရေးတဲ့သွားတဲ့သင်္ဘောတွေကမှန်ပါဗျာမှန်တော့ပါဘူးတဲ့မြို့ပြသခီးသွားနေတဲ့ပုဂ္ဂိုလ်တွေကမှန်ပါဗျာဘာကြောင့်တုံးမြေပုံပြောင်းတော့သွားရမြေပုံသွားရရောက်ရမြေပုံဆိုင်ရမြေပုံတွေပြောင်းဒီမှာလည်းနိဗ္ဗာန်နဲ့ဆိုင်တဲ့မြေပုံပေးထားပါတယ်။ရှင်းကြပါလား?ရှင်းပါပါဗျာ။ဂိုင်းတာဖြင့်နေတ္တနေစီဝဓမ္မကိုရှုစွာရှာ။ရှုစွာရှာဆိုတော့ကုကတော့ကိုသဗ္ဗံသန္တိသဗ္ဗညုကလည်းမဟုတ်သူတော်မှီရမှသိတဲ့ပုဂ္ဂိုလ်ဖြစ်နေတော့နေတ္တနေစီဝရှာမှကြံလို့ရှိရင်လည်းတရားနာပြီးနှလုံးသွင်းကိုယ်နဲ့ထိုက်တဲ့နှလုံးသွင်းမှန်တဲ့တရားကိုနားရအောင်မယ်။မှန်ပါပါကိုယ်ကိုယ်တော်နဲ့လျှောတဲ့နှလုံးသွင်းမှန်တဲ့တရားနာဥ်မှာတဲ့မနာရင်တော့သမာဓိဋ္ဌိကမဖြစ်ဘူးဖြစ်ပါဘူးသမာဓိဋ္ဌိကဖြစ်လို့ရှိတယ်နိဗ္ဗာန်ကိုမရပါဘူးမရောက်တော့ဘူးဆိုတော့ဩဒါဖြင့်နိတ္တရနိဒီဝတရားရှားတော့မယ်ဆိုတဲ့ဓမ္မတွေပေါ်လာမှန်ပါဘူးရှင်းကြပါလားရှင်းပါပြီဗျာဘာရေးကြည့်ပါလဲနိတ္တရနိဒီဝတရားရှားပါဘူးဘာဖြစ်လို့နိတ္တရနိဒီဝတတ္တဝါမဟုတ်ဇီဝမဟုတ်တဲ့တရားသုံးရတဲ့တရားကိုအရှာခိုင်းပါလိမ့်မလို့ဆိုတော့ခမရတို့မှာရိုးရနှိမ့်ဆက်နေတာကတော်မလာနိုင်မဖြစ်နေလို့မှန်ပါပါဘုရားဟောရသားပဲဟောရသမီးပဲဟောရမီးပဲဟောရငါပဲဆိုတော့ရိုးရကြီးကနှိမ့်ဆက်တတ်တဲ့နိဗ္ဗာန်နေကြီးကငုတ်ထွက်သွားမှန်ပါပါပျောက်ဘူးလားပျောက်ပါဘူးပျောက်သွားတာနိဗ္ဗာန်နေကြီးကပျောက်သွားတဲ့ကိုကတရားဓမ္မတို့ငါဆိုတဲ့ဒိဋ္ဌိကတခါတည်းသွားမဟုတ်လားမှန်ပါပါငါသားငါသမီးငါကိုမလာသေးဘူးလားလာပါဘူးဗျာဒါဘာပျောက်သွားလဲတရားတွေဒိဋ္ဌိဥစည်းလာတာလေနေပြတာနေပါဗျာအဲသုံးမြတ်ဓမ္မပျောက်သွားတော့ကိုတခါတည်းငါကုံငါဆိုတဲ့ကြီးကဥစည်းပြီးလာလိုက်တာသူသာဥစည်းလို့ရှိရင်ဖြင့်ဒိဋ္ဌိဘာဏနာဘာဏတိတဏ္ဍသောတင်နာဝုံရှရေတဏ္ဍသောတင်နာဝုံရှန္တာနတ်တိဒုက္ခပမုစရေတခါတည်းဒိဋ္ဌိဥစည်းလာရင်တော့မရဘူးတန်ခါမျောမဲ့တာသိကူတော့ဟုတ်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်နေတ္တတနေစီဝပျောက်မပျောက်တခါဓမ္မတို့ဒီမြေပုံမှာသိရေးကြီးမှန်ပါဗျာရှင်းမလားရှင်းပါဗျာကမ္ဘာအကြောင်းကျိုးကိုဆက်ပါလားဆက်ပါဗျာလူရင်းမှန်ကိုသိကြပါသိပါဗျာအဲလူရင်းမှန်သိလာတော့မှာဩတော်တော်အရေးကြီးလို့တော်တော်အခုပြောနေတယ်နိုင်ဝတ်သားသားပြောတဲ့အလေးပဲဟာငါတို့မှာငါကလက်ကင်မရှိလို့ရမ်းနေတာကိုဆိုတော့ပေါ်လာသိပါဗျာလက်ကင်မရှိတော့ဘယ်နဲ့ရမ်းရမ်းနေပါဗျာရမ်းနေဒီလမ်းနိဗ္ဗာန်ဒီလမ်းပဲလားသို့မဟုတ်ဟိုဘက်လမ်းကိုွေသွားရမှာပဲလားမှန်ပါပါဆိုပြီးအမျိုးမျိုးဘုံကုန်ခင်ဗျားတို့ဒီအဲသူများပါဇာလမ်းဆုံးတော့မေးပြန်တော့သူများပါဇာလမ်းဆုံးမှန်ပါပါကိုကိုတိုင်းကလည်းမြေပုံကမရှိပြောတဲ့ပါဇာကလည်းတရားတော်မတော်သူကလည်းမြေပုံလက်ကင်ရှိပြောတာမဟုတ်ပြောတာညာနဲ့ပြောတာမှန်ပါပါအဲ့ဒါနဲ့တွေ့ပြီးကရသံတရားတိုင်းဒုံညာဆိုင်နေတာပဲဆိုတာတော့ရိပ်မိဗလားရိပ်မိပါဗျာကဲအခုဒုံညာဆိုင်တဲ့ဇက်ကိုသိမ့်ရဆိုတော့မှန်ပါပါဘာနဲ့သိမ့်မလို့နိဗ္ဗာန်သာမြေပုံကိုလက်ကင်ထားရင်နေရာကျပြီဘယ်နည်းနဲ့မှသူများပါဇာကလမ်းဆုံးနေရရှိသေးရလားရှိပါဗျာအဲသူများပါဇက်လမ်းဆုံးတာတော့ကြောက်เสียကောင်းတာဘယ်ရှိမလဲဗျာမှန်ပါဗျာအခုအားရတော့သူများပါဇက်လို့အောင်းမင်မလို့ဆရာဘုန်းကြီးကဟောတယ်လို့ကောင်းမလို့ဖခင်ကထားခဲ့တာမှန်ပါဗျာသမာဓိဖြစ်ခြင်းကောင်းကွာရယောနိတော်မနတိကာရနဲ့တဲ့ပရဒေါခောတာပါပဲဆိုတော့သိချာဟောမှန်ပါဗျာသူတော်ဘာတရားကိုလည်းနားရမှယောနိတော်မနတိကာရကိုလည်းရမှဆရာမဘုန်းကြီးကဒါယောနိတော်မနတိကာရဆိုတာတခြားမဟုတ်ဘူးနိတ္တတနိဒီဝါဓမ္မဖြစ်မှာမှန်ပါဗျာသဘောပါကြပါပါဗျာကောင်းပြီဒါဖြင့်ဒကာရမတို့ဒီမြေပုံဖြင့်ဘယ်နဲ့တော့၆လို့တော်ရမလားမတော်ပါဘူးဒီမြေပုံပြောက်လို့ရှင်ခင်ဗျားတို့
အပေလေးပိုင်းရောက်ဖို့ရ30ခုဟိုဝဲနာဘဲတေဘွဲတွေရှောင်းနှွှဲဖို့ရဒါပဲရှိတော့မှန်ပါပါအမှန်တန်နာတော့မနော်မှန်ပါပါခင်ဗျားတို့အတွင်းပစ္စည်းပျောက်တာကဒါတော့မဆိုးပါဘူးမှန်ပါပါတပည့်ကြအတွင်းပစ္စည်းကနောက်ပန်းပွင့်နဲ့ဒီအတွင်းပစ္စည်းတွေဒီတဲ့နဆတိုးရပါလေဆူတောင်းယူနောက်ဘဝရတယ်ဒီဟာမရတော့ဘူးနော်တရားမရတော့ဘူးဆိုတော့သဘောပါပါပါဗျာ။ဒါရင်ဒါဖြင့်ဒကာဓမ္မတို့အတွင်းပစ္စည်းတဲ့ရေဆာကအတွင်းပစ္စည်းတဲ့အတွင်းကြတဲ့ပစ္စည်းလို့ဖတ်လိုက်ပါဦး။မှန်ပါဗျာ။မှတ်တယ်ခုလား။မှတ်တယ်ဗျာ။ဘုရားစုစုနဲ့လွဲခဲ့ရဒီအတွင်းပစ္စည်းတဲ့အတွင်းပစ္စည်းပြောင်းနေလို့မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။တန်လျာတဲ့ဥပိ္ပန္နဝိသေဝိတွေနဲ့ဒီဘက်ကိုယ် follow နေရတာနိဗ္ဗာန်သောမြေပုံအတွင်းပစ္စည်းပြောင်းနေလို့မှန်ပါဗျာ။ဒီကမှာဟုတ်ပလားဗျာ။မှန်ပါဗျာ။အခုလည်းခင်ဗျားတို့ဒီကားလို့ရှင်ဒီမျိုးကအင်းကြဖြောက်ပြင်မှလည်းစိုးရသေးတယ်မှန်ပါဗျာအင်းကြဖြောက်ပြင်မှစိုးရတယ်ဆိုတော့အိမ်မှာရှိတဲ့သားတွေသမီးတွေကနိဗ္ဗာန်တန်နေစီဘဝဖြစ်ရမှာမှန်ပါခန္ဓာကိုယ်ကလည်းနိဗ္ဗာန်တန်နေစီဘဝဖြစ်ရမှာတတ္တဝါမဟုတ်ပုဂ္ဂိုလ်မဟုတ်ပဲမှန်ပါယုံနာနမပဲအိဋ္ဌဒုက္ခဒုက္ခသစ္စာတွေပဲမှန်ပါအဲ့ဒါလေးပျောက်တည်နေတဲ့ပြင်နေတယ်ဟာမျိုးကမစပျောက်ပြန်ပြီးလောက်ရလိမ့်မယ်မှန်ပါဗျာသဘောကျလားကျပါပြီဒါလေးဝန်လာရင်ဘယ်နဲ့ဆိုကြမြေပုံစပြောင်းနေပြီဟမ်မြေပုံစပြောင်းနေငါတော့ဖြင့်ဥပိ္ပန္နဝိသေဝိတဲ့ရောထွေးအောင်တော့မယ်ဆိုရသေးချာမှတ်တယ်ပေါ့မှန်ပါပါနိတ္တတနေစီဝါလေးပေါ်လာလို့ရှိရင်ဥက္ကမောကြီးမြေပုံတွေ့မြေပုံပြန်တွေ့လာလို့ရှိရင်ဒီမြေပုံတိုင်းလိုက်ပြီးတော့မလဲရပဲဘူးလားဒါလေးပျောက်ပျောက်သွားတယ်ဆိုလို့ရှိရင်ဖြင့်ကိုချိုးဖြင့်လှလာကြီးနေတာပဲမှန်ပါပါဆိုလိုက်ဒါဖြင့်ကိုကျိုးနေတဲ့ဇာဟာပဲဇက်ပါလေမြေပုံပြောက်ပြက်ဇာရိမ့်မိဗလားဥပပါတဲ့တော့မြေပုံပြောက်ပြက်ဇာပါဗျာအဲမြေပုံကဘလောက်ပြောက်ဖူးဘယ်လိုလုပ်မေးတော့တွေ့ခုမတူဘူးပေါ့ဗျာပြောက်ဆိုတာသာထားစမောင်းရိမ့်မိဗလားဘယ်လိုပါလဲတွေ့ခုမတူဘူးပြောက်ဆိုတာသာထားပါအောင်ဂုဏီတရားဓမ္မတွေမှားရတာကတော့တွေ့တဲ့ပုဂ္ဂိုလ်ကိုပြောက်မှဆိုရင်လည်းပြောတာရိမ့်မိဗလားခင်ဗျားတွေဘယ်လိုဆိုရင်မှလဲဘုန်းကြီးကပြောက်ပါဘုရားပြောက်မှဆိုရင်ဟိုဒီတရားဓုတရားများတွေကိုမနေ့ကမပြပါသေးတဲ့ပုဂ္ဂိုလ်တွေသူခင်ဗျားမစာရေးတဲ့နေထိုင်နေရေးကြည့်ပြီးဒီကာလနေတဲ့ပုဂ္ဂိုလ်တွေကြတော့မြေပုံမတွေ့မှဆိုရင်မှန်ပါဗျာခင်ဗျာဟင်မှန်ပါဗျာခင်ဗျားတို့ကဗါတဲ့ပြောက်ပါဆိုရင်ပါဗျာတခြားသောပုဂ္ဂိုလ်တွေကမြေပုံမတွေ့ပါဘူးခင်ဗျာမတွေ့တဲ့ပုဂ္ဂိုလ်နဲ့ပြောက်တဲ့ပုဂ္ဂိုလ်နဲ့ဟာလဲတင်မထူးဘူးထူးပါဗျာရှင်းမိပလားမတွေ့တဲ့ပုဂ္ဂိုလ်နဲ့ပြောက်တဲ့ပုဂ္ဂိုလ်နဲ့ထူးတာပြောက်တဲ့ပုဂ္ဂိုလ်နဲ့လည်းမထူးဘူးဆိုတာသိကြပါလားမတွေ့တဲ့ပုဂ္ဂိုလ်ကသူ့လက်ထဲမရှိတာပဲပြောက်တဲ့ပုဂ္ဂိုလ်ကလည်းဟာမရှိတာချင်းအတူတူပဲရှင်းမိပလားအမလေးတင်ပြောတဲ့ဘုန်းကြီးကလားလို့အောက်မေ့မနေနဲ့ခင်ဗျားတို့အတွက်လို့အောက်မေ့ပါဒါလေးပြောက်သွားလိုက်ရှင်းဖြင့်တဲ့ဒကာဓမ္မတို့ဒါပြောက်သွားသေးတယ်ပဲနဲ့ဒိဋ္ဌိကဥရှိမရှိပဲဘုလားနိတ္တတနေစီဝါသာပျောက်ပြီစီဥက္ကမောဒိဋ္ဌိလာမလားလာပါဗျာဒိဋ္ဌိလာရင်လမ်းနှခွတွေ့တော့မှန်ပါဗျာဒိဋ္ဌိလာရင်ဝိသိကိစ္စပါလာမယ်မှန်ပါဗျာပါလာရင်လမ်းနှခွတွေ့ပြီမှန်ပါဗျာလမ်းနှခွတွေ့လို့ရှိရင်ခင်ဗျားတို့ဆားရပြီမှန်ပါဗျာအဲဆားရလို့ရှိရင်တစ်ဖက်တည်းနင်းတော့မှာပဲဟိုဘက်လမ်းလိုက်ရမလားဒီဘက်လမ်းလိုက်ရမလားနှခွတော့မတွေ့သေးဘူးလားတွေ့ပါတွေ့ရင်ဖြင့်အဲ့ဒီလမ်းနှခွတွေ့လို့ရှိရင်ပထမဒိဋ္ဌိဥရှိတယ်နောက်လမ်းနှခွဆိုတော့ဝိသိကိစ္စလာတွေ့တော့လိုက်မိလိုက်ရလိုက်တော့သွားပြီမှန်ပါဗျာနိဗ္ဗာန်ဒီဟူသောမဝေယမနာယမတေယသဆိုင်ဆိုင်ငယ်ငယ်ရောက်သေးရလားမရပါဘူးဗျာ။ gain ဒါဖြင့်အခုတို့ဒီကားလေးဆိုလို့ရှိရင်ငရေကကြည့်ပြီးဒီကားလာလာခဲ့တာဒီမြေပုံကိုလက်ကင်မရှိဘူးအလကားကြည့်လာတာမှန်ပါဗျာ။ဘယ်နဲ့ဆိုနော်အလကားကြည့်လာတာဗျာ။အလကားကြည့်လာတာမြေပုံလက်ကင်ရှိပြီးကြည့်လာတာလားဟုတ်ပါရဲ့လားမဟုတ်ပါဘူး။နိတ္တတနေဇီဝအမြဟောမဲ့ကြံလို့ရှိရင်ခင်ဗျားတို့ရှေးကဆရာတွေလည်းဟောကြတာပဲအမှန်ဟောပါတယ်ဤကကုသလာဓမ္မအကုသလာဓမ္မဆိုရင်နိဒရဏိစီဝါသူဟောလာပြီအဲ့ဒီထပြေးတာပဲခင်ဗျားတို့မပြေးဘူးလားနိဒရဏိစီဝါလည်းဟောရဥပအောင်တို့ထရတာပဲတော်ပြီကိုရတိမြေဘုံတော့မလို့စဉ်းတော့ဘူးရိမ့်နေပလားဥက္ကမောင်ကြီးတို့ဒီတိုင်းမှမဟုတ်လားမှန်ပါပါဗျာအဲဒါဖြင့်ဒကာဓမ္မတို့နိဒရဏိစီဝါကိုဖြင်းတဲ့သူမပါလို့ရှိရင်လေယောနိတော်မနတိကာရကလာပါမလာပါဘူး။ဒီမှာယောနိတော်မနတိကာရအမှန်ကနှလုံးသားမှာမှန်မယ်နဲ့ဘယ်သမာဓိတိကဖြစ်တော်မလို့မရ။ဖြစ်ပါဘူးဗျာ။သမာဓိတိမှာဖြစ်ပဲနဲ့ဥစ္စာတရားဓမ္မသမာဓိတိကမှာနိဗ္ဗာန်မြင်နိုင်တဲ့ဥစ္စာမြင်စရာကိုမျက်လုံးပါသေးရဲ့လား။မှန်ပါပါဗျာ။အမပါလို့ရှိရင်ရောက်ပါအောင်တော့မလား။ရောက်ပါပါဗျာ။ဂိုင်းဒါဖြင့်တရားဓမ္မတို့အရေးကြီးကြောင်သိပလား။သိပါဗျာ။ဒီနေ့ဗာဒရားဟောတော့။ဒီနေ့ဗာဒရားဟောတော့။နိဗ္ဗာန်ရောက်ကြောင်းမြေပုံတရားကိုဟောနေတယ်။မှန်ပါအဘကြနိဗ္ဗာန်ရောက်တဲ့မြေပုံဖြောင်းမပြေအောင်လို့ခင်ဗျားတို့ကိုပြေးထားတယ်ရှင်းမလားရှင်းပါဘယ်အချိန်ပြောက်တတ်တူအိမ်ရောက်ကြောက်ပါဟဲ့အိမ်ရောက်ပြောက်တတ်တယ်အဲမသွားကြနဲ့မသွားကြနဲ့အိမ်ကိုပြန်လို့မတော်ဘူးဒီကရမတို့အိမ်ရောက်ပြောက်တတ်တယ်ဆိုတဲ့ကအတော်ဆိုးသွားတယ်ပြောက်လို့ပြောက်တတ်တာပါပဲပြောက်တယ်ပါဥက္ကမောင်ပါလားပ
ပြောက်လဲပြောက်တတ်တာပဲတဲ့ဒါဖြင့်ခင်ဗျားတဲ့ခါမှာ14ပါးမကြုံပฏิဝတိသဝါဒလည်းမဟုတ်ပုပ္ပိသက္ကတပုံညာတလည်းမဟုတ်အတ္တသမပဏိတိလည်းမရှိဘူးဥပအောင်ရိပ်မိဗလားဘာလို့လဲတော့နိဗ္ဗာန်သံမြေပုံသူ့ရောက်ပြောက်ပါတယ်ဆိုတော့ကိုကဘယ်ကကောင်းနေတော့ကောင်းနေကြရှိသေးလားရောက်တယ်မရောက်တယ်ဆိုတော့လည်းအိမ်စင်းလိုက်အိမ်ရောက်ရင်သောကပြဘာရာဝင်လာတာမှန်ပါဗျာဝင်လာဦးလားဝင်ပါဗျာသောကပြဘာရာအဲ့ဒါကဒုက္ခဒေါမနသာရီကဘယ်နဲ့နေလဲမှန်ပါဗျာလာလာတယ်ဆိုတော့ကအဲ့ဒါဘာပြောက်လို့တုံးဆိုတော့ရိပ်မိရောပေါ့မြေပုံပြောက်လို့ရှင်းမလားရှင်းပါမြေပုံပြောက်တော့တခါတော့သောကပရိဒီဝဒုက္ခဒေါမနသဆိုတာငါ့ဟာတွေကြောင့်ဖြစ်လာတယ်ဒိဋ္ဌိကလာတာဗျာမှန်ပါဗျာဒိဋ္ဌိကလာခြင်းကြောင့်သောကပရိဒီဝဒုက္ခဒေါမနသတွေအကုန်ဖြစ်လာတယ်ဆိုတာပေါ်ကြဟုတ်ပါပါခိုင်းဒါဖြင့်တရားဓမ္မတို့မသွားကောင်းတဲ့အရာမနေကောင်းတဲ့နေရာဆိုတာပေါ်သေးဘူးလားဟုတ်ပါပါမသွားကောင်းတဲ့အရာကလည်းကိုနေတဲ့အရာမနေကောင်းတဲ့နေရာကိုရှင်းမလားကမောင်တော့ကလည်းမထွက်နိုင်နဲ့မှန်ပါပါမကက်ဘူးလားကက်ပါပါမြန်မြေပုံပြောက်တဲ့နေရာကြီးသွားပြီးနေပြီးတော့လေဆုံလုံးကန်ကြီးဖြစ်ပြီးတကယ်လားမနေပဲဘူးလားနေပါဗျာ gain တော့ဖြင့်တကယ်ဓမ္မတွေ gain ဒီနေရာပြောက်တတ်တော့မပြောက်အောင်တရီထားမကွဖူနေရာချင်းမှပူတရီထားလမ်းဖြောက်ချင်းဖြောက်သွားရိမ့်နေပြလားအိမ်ရောက်မှဘာလို့ပါပူတရီထားငါမြေပုံတော့အပြောက်မခံနိုင်ဘူးမိတ္တရနေဒီဘာတွေမဖြစ်ပြအောင်လို့ကိုယ်ကိုယ်လဲမှန်ပါဟုတ်လားကိုယ်သားသမီးတွေရောမဖြစ်ဖြစ်အောင်တခါတည်းဒါလေးတွေရုပ်ခလေးတွေနာငလေးတွေပဲဖြစ်ပြက်ကလေးတွေပဲမမလို့မမှန်ပြအကုန်ပြောက်ထွက်သွားလို့ခက်ပါလိမ့်မယ်ဟုတ်ပါဗျာရှင်းမလားရှင်းပါဗျာအဲဒါဖြင့်ဒကာရမတို့ဘုရားသခင်ကိုရမကြီးဟောလေသမျှနိတ္တတနေဇီဝရောက်တာကြီးပဲလို့သုံးဖြတ်ချက်ချာမှန်ပါဗျာရှင်းမလားရှင်းပါဗျာအဲဒါဖြင့်မနေ့ကတရားကိုဒကာရမတွေအလုံးနဲ့ကွာပြရမှာဖြစ်တော့မနေ့ကတရားပြန်စကြတယ်နော်အခုတရားစလက်ချက်ကိုရှင်းသွားပြီနော်ရှင်းပါကဲဒကာရမတို့ဥနာသေးဒါဘယ်ကဥနာသေးဆိုတာသိပြီနော်သိပါတယ်ခန္ဓာကိုယ်ကဥနာသေးရှိဥနာသေးဘယ်ကလာပါလိမ့်ခန္ဓာ5ပါးပါခန္ဓာ5ပါးရှိလို့လေဒကာရမတွေခန္ဓာ5ပါးရှိလို့ဥနာသေးလာရတဲ့ဥနာသေးဘယ်ကလာခန္ဓာ5ပါးပါဒါရင်ခန္ဓာ5ပါးခန္ဓာ5ပါးလမ်းလိုက်တဲ့ပုဂ္ဂိုလ်ဖြင့်မြေပုံပြောက်ပြောက်သေးဘူးလားပြောက်ပါဘယ်ခန္ဓာဖြစ်ရပါလိမ့်ညာခန္ဓာဖြစ်ရပါလို့ဆိုရင်ဥက္ကမောင်ဘာပြောက်ဘူးလို့မြေပုံပဲမြေပုံပြောက်တာတော့ဗျာမြေပုံပါမြေပုံပါအဲသုံးစုံပုံမြေပုံကြီးတာ तू ကနားလဲတော့လေမှန်ပါဗျာရှင်းမလားနိဗ္ဗာန်သွားတဲ့မြေပုံကတော့ပြောက်ပါဗျာအနာလိုက်တဲ့ဖြစ်ချင်းများမနာဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဖျားရှိသွားပြီသုံးစုံပုံမြေပုံကြီးလုံးမနေနဲ့သုံးစုံပုံမြေပုံကတော့မျက်ရည်လည်းလူသွားတယ်လမ်းနေမှန်ပါဗျာဘဝကြီးကျေနပ်ဗလားကျေနပ်ပါဗျာဒါဖြင့်ဒီကဏ္ဍ၅ပါးဒီကဓမ္မတို့ဘယ်ကလာပါလိမ့်မလဲတဏှာပါဗျာဩတဏှာကလာတယ်တဲ့တဏှာဆိုတဲ့ဥစ္စာဒီကဓမ္မတို့ဘယ်တော့မှအဖြောင်းပြဘူးအကောက်ကြီးဗျာမှန်ပါဗျာတဏှာအကောက်ကြီးဗျာအကောက်ကြီးပြပါတယ်ဆိုတော့ဒီကဓမ္မတို့ဥလန်းနာလန်းသေးလန်းကြီးဗျာမှန်ပါဗျာโอ้นาเตငိမ့်တယ်သိမ့်တယ်လမ်းသူပြရဲ့မပြပါဘူးအင်းဒါဖြင့်ဒီကဓမ္မတို့ဟုတ်ပြီဘုရားတော်မူတယ်ဒီဥနာသေးပဲလားခန္ဓာ၅ပါးလားခန္ဓာ၅ပါးဘယ်သူကဖြစ်စေတုံးနာမဖြစ်ပါဘူးတဏှာကဖြစ်စေတယ်ဆိုတော့လည်းမသေးကြဘူးလားအင်းတဏှာကဖြစ်စေတယ်ဒီတဏှာပဲကလာပါလိမ့်မလို့နာမဟောနိတ္တတဏိဒီဟောပြောက်ပါလားပြောက်သေးဘူးလားပြောက်ပြီပြောက်ပြီနိတ္တတဏိဒီဟောပြောက်ပြီတကယ်ဒါကြောင့်ခင်ဗျားတို့အိမ်ကိုမပြန်စေချင်ဘူးပြောက်မှဆုလို့ပြင်းပြီဗလားအိမ်ကိုပြန်ပြောက်မှာပဲတူတာကအိမ်ပြန်သွားလို့ရှိရင်နိတ္တရဏနေဒီဝါပြောက်ပြီပုဂ္ဂိုလ်သတ္တဝါပေါ်ပေါက်လာတယ်မှန်ပါဗျာနိတ္တရဏနေဒီဝါပြောက်ပါလားဗျာဒါပေါ်ပေါက်လာပုဂ္ဂိုလ်သတ္တဝါပေါ်ပေါက်လာတယ်ဆိုတော့ကသုံးစုံမြေပုံကြီးရဲ့ထိုးဝင်လာမှန်ပါဗျာနိဗ္ဗာန်သွားမြေပုံပြောက်ပြောက်ပါဗျာကမ္ဘာဘယ်နဲ့လုံးနိဗ္ဗာန်ကိုပြောက်တယ်ဝိရုံကြီးပြောက်ပေါ်လာတော့အမတန်မနဲ့နာဘူးလားဒကာဓမ္မတွေနာပါပါဗျာအဲခင်ဗျားတို့ကလည်းတော့ကလည်းမထွက်နိုင်ဟုတ်လားတော့ကလည်းမထွက်နိုင်ဖြစ်ပြီးဒီကလာနေတော့တော့မထွက်နိုင်လို့ဘာလို့မထွက်နိုင်လဲဆိုတော့မြေပုံပြောက်လို့ကိုမထွက်နိုင်ပါဗျာရိပ်မိဗလားတော့မထွက်နိုင်တာကမြေပုံပြောက်ပါဗျာမြေပုံကဒီနေ့ဘယ်နှခါပြောက်တော့ရေးနိုင်ပါဘူးတချို့လုံးဝကိုမရှိဘူးပြောက်ဖွယ်ရတာထားပါအမနာမဆိုးရဘူးလား gain ဒါဖြင့်ဒကာရမတို့တဏဘဲကလာတော့မြေပြာမြေပြာဘာပြောက်တယ်ဆိုတော့ခင်ဗျားတို့ပဲကဲခတ်တယ်မှန်ပါဘာပြောက်သွားမြေပြာနိတ္တတဏိစီဘာပြောက်တယ်ခင်ဗျာမယံဖြစ်သွားတယ်မှန်ပါငတန်းကသမီးဖြစ်သွားတယ်မှန်ပါဗျာသူကလည်းဘာဖြစ်သွားလဲဘာလာကဲဘယ်နဲ့နေတော့ကဲခင်ဗျာမယံကလာတယ်ဆိုတော့မှန်ဘူးလားမှန်ပါဒါဖြင့်ခင်ဗျာမယံရှိနေလို့ရှိရင်တဏလာမယ်မှန်ပါတဏလာလို့ရှိရင်ခန္ဓာရခန္ဓာရလို့ရှိရင်ဖြစ်ဥနာတိရမယ်ဆိုတော့ဥစ္စာဥက္ကမောင်လွဲဖို့များရှိသေးမရှိသေးပါဘူးအဲ့ဒါမနေ့ကတရားကို
ตั้วไปได้กาลคนน่ะပြောแก่ได้ตมะฤทธิ์ทุกข์นี่พี่อุบาเรท่องขันจ้ะครับครับใช่มั้ยล่ะใช่ครับเอ๊ะมตันพุทธันดอดเลยสรบ่ได้อุล่ะครับครับก้องมีดกาละเนี่ยรู้จะပြောจักบ่าวซุโอนาติเบิกาลาตรงครับนานางาบ่เบิกาลาบาเลยครับตนาเบิกาลาบาเลยครับเคยามเมยอารณะฤกาลาเนาะเคยามเมยฤกาลาได้สรเคยามเมยลุสุเรกว่าသာသမီးငါသူတပားကလာတော့တာမှန်ပါဗျာဟုတ်လားမှန်ပါသူတို့ကဒဇိမ့်မိမဲ့ခင်တတ်တယ်ဒဇိမ့်ငင်လည်းရှိသေးမှန်ပါမရှိရဘူးလားရှိပါဒါတော့ဆွေမျိုးမခင်ရတယ်ဆိုတာရောရှိပါဒါတော့ဒဇိမ့်မိမဲ့လည်းကိုယ်နဲ့အကြောင်းဆက်ပြန်တော့ခင်ရတာပဲမှန်ပါဒီနေ့တည်းသူနဲ့ဆက်ပြီးကြလားသူမိတ်ဆွေတွေနဲ့ကောခင်ရပါဘူးအမှန်လေတကယ်ဓမ္မတော့ခင်ရမရဘုံဘလို့များတော့မေးလို့ရှိရင်မကြီးနိုင်ပါဘူးဘာလို့ပျောက်သွားလို့ခင်ရမရဖြစ်လာနိတ္တတနိစ္စဝါပျောက်သွားမှန်ပါပြောက်သေးဘူးလားပြောက်ပါဘူးအဲ့ဒါကြောင့်တရားဓမ္မတော့နေတ္တတနေစုကပျောက်တဲ့အချိန်ကရှာပြီးခင်ယမင်ယဖြစ်တာပဲမှန်ပါဘူးခင်ယမင်ယဖြစ်နေတဲ့တွင်လည်းနောက်ခန္ဓာဘောဖို့သိကြတာပဲသိကြပါဘူးနောက်ခန္ဓာဘောဖို့သိကြလို့ရှိရင်ဘုနာတေဟာဖြင့်ဘယ်တော့မှငံနဲ့ခေါ်တော့မှမဟုတ်တော့ဘူးဆိုတော့ဒုက္ခသစ္စာကြီးပွတ်ပိုက်ပြီးသံဃာရဲလည်းမရှိတော့မှန်ပါပါဘူးရှင်းမလားရှင်းပါပါဒါဖြင့်တရားဓမ္မတို့နာဘဲကလာသရုံပြန်ပါပါကဲဒါဖြင့်ကျွတ်တို့ကနေတ္တနေစုဝါဖြစ်အောင်လုပ်ပါဗျာရှင်းမလားရှင်းပါဗျာဘယ်လိုလုပ်ရမလဲနေတ္တနေစုဝါဖြစ်အောင်ဆိုတော့ပုဂ္ဂိုလ်မဟုတ်တ attva မဟုတ်အသက်မဟုတ်တပည့်ကြလားမှန်ပါဗျာတ attva မဟုတ်အသက်မဟုတ်ပုဂ္ဂိုလ်တ attva မဟုတ်အဲယုံနာနမဖြစ်ပြက်တာဒုက္ခသစ္စာသာဟုတ်ဤဒီကြောင့်ထိုင်ရမယ်မှန်ပါဗျာတပည့်ကြလားမှန်ပါယုံနာနမဒုက္ခသစ္စာဖြစ်ပြက်တာဟုတ်ဤဒီလူကိုမထိုင်သေးသေးကလပ်ပါလုံးနိဗ္ဗာန်သွားမြေပုံအစရပြောက်ပြီလို့အောင်းမေးမှန်ပါဗျာအမှန်ဖုဒ္ဒံသောပါဥဝိုင်းမှန်ပါဗျာအမှန်ဖုဒ္ဒံသောပါဤတဲ့ဒကာဓမ္မတို့ဂိုင်းဒကာဓမ္မတို့ခင်ယမင်ယကိုဘာလို့ဝါမဲပုဂ္ဂိုလ်မဟုတ်တ attva မဟုတ်ဖြစ်အောင်လို့ဝါနိဗ္ဗာန်နေဒီဝါမြန်မာလို့ပြန်လိုက်တော့ဗါတဲ့ပုဂ္ဂိုလ်မဟုတ်တ attva မဟုတ်ပုဂ္ဂိုလ်မဟုတ်တ attva မဟုတ်ဆိုတော့ယုံနံဖြစ်ပြက်တာဟုတ်မှန်ပါဗျာဒုက္ခသစ္စာသာဟုတ်တယ်ဒီလိုသွားရတော့မယ်တော်ရဒီလိုသွားလိုက်သေးနဲ့တပြိုင်နဲ့တည်းအခုဒီလိုပုဂ္ဂိုလ်တ attva မဟုတ်အောင်ဘုန်းကြီးကဟောပြီမို့လားဗျာဟောတော့ခင်ဗျားတို့ယောနိသမဏိကာရမရသေးဘူးလားရပါဗျာရသေးနေတယ်ပြင်နဲ့အားထုတ်လိုက်ရင်သမာဓိဖြစ်မှာသမာဓိဖြစ်နေတယ်ပြင်နဲ့ဒီဘက်နိဗ္ဗာန်မရောက်ပါနဲ့ဆိုလို့မရပါဘူးအဲဘယ်နည်းနဲ့မဆိုရောက်အောင်လဲဆိုတော့ပေါ်လာသေးဘူးလားအဲ့ဒါတည်တည်ချာချာမှတ်တမ်းပါဒီလောက်အသွားပြန်အမျိုးမျိုးမှန်နေတဲ့တရားကိုခင်ဗျားတို့ဒီလေးလေးစားစားနဲ့မှတ်မှတ်သားသားနဲ့ဒီဟာဖြင့်အပြောင်းမခံနိုင်ဘူးဝေလဲလန်းကိုဖြတ်လန်းနဲ့ပြနေတာဟုတ်ဘူးလားမှန်ပါပါလဲတဲ့မြေပုံကြီးဖြောက်ပြီးတဲ့ကာလပြတ်တဲ့မြေပုံရောက်တဲ့မြေပုံကြီးကိုကိုယ်ပိုင်ရင်ဖြစ်နေပေးနေတာကိုဖြင့်ဖြောက်ဖြက်ပြက်လို့မတော်ဘူးဆိုတာပေါ်ကြပေါ်ပါပါကောင်းပြီဒါဖြင့်ဒကာဓမ္မတို့အလွန်အလွန်ရေးကြည့်တယ်ဦးသမောင်းမှန်ပါပါဒီပါဥပဒေနေတော့မှန်ပါပါကဲအခုမနေ့ကတည်းကနဲ့ပြန်ဆက်လိုက်ပါ။ဩဟုတ်ပါလား။ခொနဲ့ကမြေပုံကအစ်စ်ပါလားဆိုတာဥပဒေနဲ့ထောက်ခံကြရ။ရပါဗျာ။တဏှာပဲကလာသရုံ။ပြန်ရပါဗျာ။အဲဘယ်နဲ့ကြောင့်ခင်ယမင်ယပြရသရုံဆိုတော့နေသတ္တနေဇီဝပြောက်လို့။ဘာဖြစ်လို့နေသတ္တနေဇီဝပြောက်ရတယ်ဆိုတော့တရားနာပြီးနှလုံးသွင်းမှန်တဲ့တရားမနာရလို့။မနာပါဘူးဗျာ။နှလုံးသွင်းမှန်တဲ့တရားကိုမနာရတဲ့အတွက်တရားဓမ္မတို့ဒီကားလို့ဆိုလို့ရှိရင်ခန္ဓာပေါ်တော့မယ်။မှန်ပါဗျာ။ခန္ဓာပေါ်လို့ရှိရင်ဇာတိဇရာမရဏပေါ်ဖြစ်မယ်။မှန်ပါဗျာ။ကဲနေသတ္တနေဇီဝကိုခင်ဗျားတို့နှလုံးသွင်းမှောင်တရားနာရပြီဆိုကြလို့။မှန်ပါဗျာ။သမာဓိတိမဖြစ်ပေဘူး။ဖြစ်ပါဗျာ။သမာဓိတိဖြစ်လို့ရှိရင်နိဗ္ဗာန်မရောက်ပေဘူး။ရပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဩော်ဒါဖြင့်အကြောင်းကျိုးကိုတရားဓမ္မတွေသိသိချာချာဆက်မိပါဗလား။ဆက်မိပါဗျာ။ပေါ်ရပါလားဟုတ်ပါဗျာ။ကောင်းပြီဒါဖြင့်ဒီရေးဟာဖြင့်ဥက္ကမောင်းတမင်ညလို့အောက်မဲ့မနေနဲ့။မှန်ပါဗျာ။အထူးရေးကြည့်တယ်ဆိုတော့သိကြရတော့။သိကြပါဗျာ။ကိုင်းဒကာရမတို့ဒါဖြင့်ကျတို့ဘာဖြစ်ဖို့ရေးကြည့်တယ်ဆိုတာဖြင့်မြေပုံအစတွေ့ဖို့နိဗ္ဗာန်သွားတဲ့မြေပုံမှာအစတွေ့ဖို့ရာနိတ္တတနေယူဝါရှာချက်စုပါဗျာ။တော်ကြ။ပါရှာရမယ်။နိဗ္ဗတ္တနိစီဝရှာရမယ်။ဥက္ကမောင်ရ။ပါပါဗျာ။ကဲဒီတဲ့ထူထူပြောကြပါစို့ဆိုရင်သုံးမြတ်ဖြစ်အောင်ရှာရမယ်။ပါပါဗျာ။သုံးမြတ်ဆိုတာငါငေါ့ဥစ္စာမှမငါငေါ့ဥစ္စာမဟုတ်ကြောင်းသိအောင်ရှာရတော့။ပါပါဗျာ။တော်ကြ။ပါပါဗျာ။နိဗ္ဗတ္တနိစီဝဖြစ်အောင်ရှာရမယ်။သုံးမြတ်သုံးမြတ်ဖြစ်အောင်ရှာရမယ်။ပါပါဗျာ။တော်ကြ။ပါပါ။ဩဒီဟာရှာရမယ်ဆိုတော့ဆိုမရှိတာရှာမှာလားဆိုတော့မှားနေတာပြင်ပေးဦးမှာပဲမှန်ပါဗျာဘယ်လိုပါလိုက်မှားနေတာပြင်ပေးဦးပါဗျာမှားနေတာပြင်ပေးဦးမှာပဲတရားဓမ္မတို့
အစွဲနာနေတာကိုဖြုတ်ပေးဖို့ပါပဲမှန်ပါဗျာဘယ်လိုပါလဲအစွဲနာကိုဖြုတ်ဖို့အစွဲရလဲနာလိုက်တယ်ဖြစ်ရှင်30ဘာတတ္တဝါအစလဲရှာမတွေ့အောင်ပဲများခဲ့တယ်အဲ့ဒီခဲ့တဲ့အစွဲလာတယ်ဘယ်တော့မှလည်းမဖြုတ်ဘူးမဖြည်ဘူးမှန်ပါဗျာအစွဲကလည်းဘယ်တော့နာနေတယ်ဆိုတာမှန်ပါဗျာပြောစရာမရှိသေးရဲ့လားမရှိပါဘူးအခုအချိန်မှဩစကြရတာပဲမှန်ပါဗျာဘယ်လိုဆိုကြပါအခုရှိတာပါစကြရလို့ရှိနေကြားရုံနဲ့ပြီးဘူးနောက်ပွားပြီးတော့ကိုဖြုတ်ရလေဦးမယ်မှန်ပါဗျာတပည့်ကြကြားပါကြားရုံနဲ့ပြီးပါမပြီးပါဘူးဗျာအဲခင်ဗျားတို့ကဟွန်းဘယ်ဘ누구ကဖယ်တရားနာကြရတဲ့အတွက်နိဗ္ဗာန်ဝင်သွားတယ်အပွားမပါဘူးမှန်ပါပါငဲဥထမောင်းမှန်ပါပါမလိုဘူးလားလို့ပါဗျာအဲကြားရုံနဲ့ပြင်ခင်ဗျားတို့လည်းအခုဒီပါရလားဆိုတော့ဘယ်နဲ့ဒီရမှန်ပါဗျာဟုတ်ဘူးလားအဲ့တော့အကျမ်းနဲ့မပြီးဘူးအပွားနဲ့မှပြီးမယ်မှန်ပါပါသဘောကျလားကျပါပါအကျမ်းနဲ့မပြီးပါဘူးအပွားနဲ့မှအေးမက္ကဒေသဘာဝိတ္တဘကိစ္စနဲ့ဒီနိတ္တရဏိယဝကောင်ကဥပါရင်ပွားอยู่အောင်မှန်ပါဗျာမပွားရင်တော့ဗမတော့ပါဘူးဗျာတဏ္ဍဆိုတာဒီဃာရမတို့သူကလည်းဘုရားမြတ်စွာဘုရားထုံးလာတဲ့တရားကိုဆိုတော့သူကလည်းနင်းနေနေတတ္တိရှိတဲ့တရားမဟုတ်ဘူးမှန်ပါဗျာသူကလည်းအာသေယနာတတ္တိမှန်ပါအမှန်တန်ထုံးလာကြတာဆိုတော့လွဲပါမလွဲပါဘူးကဲမက်ကလည်းဘာဝေတ္တကလည်းသူ့ဘောပြန်ထုံမှပြတ်တော်ပေါ့ဗျာမှန်ပါဗျာနမယံမပြတ်ပါဘူးမပြနိုင်ဘူးအာသူကအာသေယနာတဲ့တဏ္ဍကထုံးလာတာဒီကဘာဝေတ္တကလည်းထုံပြီးဒီကလည်းရှမ်းမသာလျင်အဲကိုမြတ်ရှင်တို့တက္ကသစ်တို့ပြတ်မှာပေါ့မှန်ပါဗျာနမယံဒီတိုင်းနဲ့တော့ပြတ်ပါဘူးဆူတောင်းလေးများနဲ့တော့ထိတော့မထိဘူးမှန်ပါဗျာထိပါမလားထိပါပါဗျာဆူတောင်းလေးများနဲ့နိတ္တတနေစီဝါမှာမတွေ့တဲ့ပုဂ္ဂိုလ်ကဆူတောင်းရင်ဥက္ကမသွားပြီမှန်ပါပါဗျာရဘူးမရပါဘူးရပါမလားမရပါဘူးနိတ္တတနေစီဝါမှာမတွေ့တဲ့ပုဂ္ဂိုလ်ကဆူလေးတောင်းပြီးတဲ့ကလည်းရောက်ပါလိမ့်မယ်လို့များသွားပြီးအောင်းမယ်မနေနဲ့နိဗ္ဗာန်မြေပုံအစတောင်မှမတွေ့ဘူးမှန်ပါဗျာဘာကြ။ဒါရင်ဒါဖြင့်တရားဓမ္မတွေနိစ္စရနေစီဘာဖြစ်အောင်လုပ်ကြပါစို့ဆိုတော့တရားဓမ္မတွေခင်ရမင်းရကိုခင်ရမင်းရဆိုတော့ဆရာခင်ဗျားတို့ကခင်ဗျားတို့ကြံဖန်ပြီးကြလားခင်ရမင်းရဖြစ်တာ။အဲ့တော့ပင်ကိုယ်သဘောကိုခွင့်ရပေါ်အောင်ပြောရမှာ။ပင်ကိုယ်သဘောကဘာလဲဆိုတော့ခန္ဓာ၅ပါးပါပါလေ။ခန္ဓာ၅ပါးပဲတဲ့ခင်ဗျားတို့ကတော့ခင်ရမင်းရလုပ်တာပဲတဲ့အရှိကရခန္ဓာ၅ပါးပဲ။မှန်ပါအရှိကပါလေမှန်ပါအရှိကခန္ဓာငါးခင်ဗျားတို့လူကတော့ခင်ဗျားတို့အဲခင်ဗျားမင်းအလုပ်တာအရှိကခန္ဓာငါးပါးဆိုတော့ခန္ဓာဆိုတာဒီကားလို့ဆိုရင်တရားတော်မှလည်းဇာတိဇရာမရဏတွေစားဘဝဘဖြစ်တယ်ကိုခန္ဓာလို့ခေါ်တယ်မှန်ပါမှန်ပါတပည့်ကြလားခန္ဓာငါးပါးကိုစုလိုက်ပေါင်းနဲ့စုလိုက်မယ်ဆိုရင်ယုံနံဖြစ်သွားမှာပဲမှန်ပါယုံနံကိုဒါကချင်းလိုက်မှမယ်ဆိုတော့အနိစ္စတရားသာဖြစ်မှာမှန်ပါဒီပြင်ပါရှိသေးတယ်အတိတဲ့ချင်းလို့ရှင်လည်းအာလုံးပေါင်းဒုက္ခသစ္စာတစ်ခုတည်းပဲမှန်ပါလားပါတပည့်ကြကြပါလေကောင်းပြီဒါဖြင့်ဒုက္ခသစ္စာတစ်ခုတည်းဖြစ်အောင်လုပ်လိုက်လို့ရှင်နိတ္တတနေစီဝါဖြစ်မဖြစ်ဖြစ်ပါဗျာဩော်ဒါဖြင့်ဖြစ်တယ်လည်းဒုက္ခပဲပြစ်တယ်လည်းဒုက္ခပဲဆိုတော့နိတ္တတနေစီဝါဖြစ်သေးဘူးလားဖြစ်ပါဗျာဘတ်တော်မဟုတ်လို့ပုဂ္ဂိုလ်မဟုတ်လို့လည်းပြစ်တယ်ဘတ်တော်မဟုတ်လို့လည်းပြစ်ပါဗျာတပည့်ကြပါလားအဲပုဂ္ဂိုလ်သတ္တဝါမှလည်းစိတ်သုံးတဲ့သဘောကမမြင်လာဘူးလားမြင်ပါဘူးအဲဒီလိုတရားဓမ္မတွေကနိတ္တတနေစီဝါဖြစ်အောင်ဒီကနေပြီးဒီကလာမဲ့ကငါးပါးနဲ့ရှုကြသံပါလို့ဆိုတာသတိပေးလိုက်ဘာနဲ့ရှုပါမဲ့ကငါးပါးနဲ့ရှုပါဗျာမဲ့ကငါးပါးနဲ့ရှုရမှာခန္ဓာငါးပါးကိုနော်ခန္ဓာငါးပါးဘာနဲ့ရှုရမဲ့ကငါးပါးနဲ့ရှုပါဟာဒါဖြင့်ဗျာငါးပါးငါးပါးချင်းဆိုရင်ဖြင့်ခဲရကြီးရဲ့ဆိုတော့တရားဓမ္မတွေဒီထက်ကတပါးရင်ရှုတပါးရင်ရှုတပားရှုအကုန်ပါတယ်ဆိုတော့လည်းသိကြပါကောသိကြပါပါတပားကြမှန်ပါတပားရင်ရှုပါဆိုတော့ဥက္ကမောင်ရေစိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်တပားရင်ရှုမှန်ပါပါဝေနာကြိုက်တဲ့ပုဂ္ဂိုလ်ဝေနာပါပါအဲဓမ္မကြိုက်တဲ့ပုဂ္ဂိုလ်ကလည်းဓမ္မတစ်ခုတည်းရင်ရှုကာယကြိုက်တဲ့ပုဂ္ဂိုလ်ကလည်းကာယတစ်ခုတည်းရင်ရှုရှုလိုက်လို့ရှိရင်အကုန်သားသာတတ်ဖြစ်ပြီးကြတယ်တစ်ခုပြည့်အကုန်ရောပါတာပဲမှန်ပါပါတပည့်ကြလားကြပါအိမ်မီးလောင်ပါတယ်ဆိုတော့ဥစ္စာအချင်းလေးမကျင်သေးလားမိုးလေးမကျင်သေးလားတိုင်လေးမကျင်သေးလားမဲမနေနဲ့ဒါကြမ်းမလို့အိမ်မီးလောင်တယ်ဆိုတာကုန်းလောင်တာမှန်ပါပါရိပ်မိဗလားဒီမှာတော့ဝေဒနာတစ်ခုပြတ်တယ်ဆိုရင်ကျန်တဲ့၄ပါးပါပြတ်တယ်ပညာတစ်ခုပြတ်တယ်ဆိုရင်ကျန်တဲ့၄ပါးပြတ်ပါအေးစာစုကိုလည်းမနေနဲ့တဲ့စာစုဆိုတော့ဥစ္စာခင်ဗျားတို့ကဟိုဘုရားသခင်ကိုရမကြီးညာနဲ့အဲရုပ်ကအပြည့်နှေးတယ်ကွာနန်းကအပြည့်များတယ်ကွာဒါဘုရားညာကြီးမှန်ပါဘုရားညာသွားယူမနေနဲ့ခင်ဗျားတို့ကတော့ကိုရှင်သာရိပုတ္တရာတို့ဟောတဲ့အတိုင်းကျူစည်းတယ်ကျူစည်းရတာဒကာမတို့ဝိညာဉ်နဲ့နာယုတ်ဝိညာဉ်နဲ့နာယုတ်ဆိုတော့ဝိညာဏပစ္စယနာမရူပနာမရူပပစ္စယမတိလို့မဆိုပါဘူးခင်မောင်ရဝိညာဏပစ္စယနာမရူပပစ္စယဝိညာဏပြန်လိုက်ဝိညာဏပစ္စယနာမရူပပစ္စယဝိညာဏကဲဒါဖြင့်ဝိညာဉ်ကြောင့်လည်းနာယုတ်ဖြစ်တယ်နာယုတ်ကြောင့်လည်းဝိညာဉ်ဖြစ်တယ်ဝိညာဉ်ဖြစ်တယ်ဆိုတော့
ရှင်ကုဋေကကအမလေးရေးတဲ့ဆရာထူးထူးဆန်းဆန်းပါလားဖေ။ဝိညာဉ်ကစိတ်ကြောင့်လဲနာယုတ်ဖြစ်တယ်။စိတ်ကြောင့်လဲစေသိမ့်နဲ့ယုတ်ဖြစ်တယ်ဆိုတော့ဗျ။စေသိမ့်ယုတ်ကြောင့်လဲစိတ်ဖြစ်တယ်။ဒီလိုမဆိုဘူးလား။ဟုတ်ပါဘူး။ဟာကုဋေကဟုတ်တယ်ကွာ။မင်းကမသိလို့ဥပဒနာရှုကြည့်တယ်။တခုလဲကုန်နေတာ။တပည့်ကြ။မှန်ပါတယ်။ဟောဝါးလဲနှစ်ခုထောင်တာဒကာမတို့ဥတိုက်ပြီးထောင်တာအောက်ကကားထားပေါ့ဗျာ။တခုသာဆွဲကြည့်ကြအောင်ခင်ဗျ။လဲပါဘူး။အဲ့လဲပါ။နှစ်ခုနှစ်ခုမင်းနေတယ်။ဥဆုံးလဲပါ။နှစ်ခုတခုတခုမင်းနေတာ။အဲ့ဒါဒီမှာလဲဝေဒနာရှုလိုက်ရင်ဉာဏ်နဲ့၄ပါးဖြစ်တာ။မှန်ပါဗျာ။ဉာဏ်နဲ့၄ပါးရှုလိုက်ရင်လဲအဲ့ဒါပဲတခုရှုလိုက်ရင်မပြီးဘူးလားအဲ့ဒီလိုဟောတာကလည်းသေချာချာဝိညာဏပစ္စယနာမရူပနာမရူပပစ္စယဝိညာဏဆိုပြီးနလကလာပြီးတုပ်ဆိုပြီးဒီကလာနိဒာနဘကတန်ရုပ်ဝါရီတော်မှာသေချာဟောထားတယ်ဒါကြောင့်တခုပြန်ရင်ဘာလို့ဆိုရမလဲကဲတော့ဖြင့်တခုတည်းရှုဖို့ဗျာမှန်ပါဗျာတပည့်ကြဘယ်လိုရှုကြမလဲအဲရုပ်ရှုခြင်းလဲရှုရုပ်မီးတဲ့နာကုန်လဲမှာပဲနာရှုခြင်းရှုနာနဲ့ရုပ်နဲ့လဲသာသနာပြတခုလဲအကုန်လဲမှာပဲဆိုတာသိနေတာဒကာရမတွေဝေဒနာနုပါဒနာကြိုက်တဲ့ပုဂ္ဂိုလ်ဝေဒနာ၃ပါးလှည့်ရှုမှန်ပါစိတ်တဏုပါဒနာကြိုက်တဲ့ပုဂ္ဂိုလ်ကစိတ်တွေလှည့်ရှုဘယ်စိတ်ပေါ်ပေါ်ရှုမှန်ပါဖြစ်ပြခြင်းမရမရှုပါမှန်ပါတပည့်ကြမှန်ပါဒါရင်ဖြစ်ပြကဘယ်စိတ်ပေါ်ပေါ်ဖြစ်ပြဖြစ်ပြဒုက္ခသစ္စာပဲမှန်ပါရှုတာကဖြစ်ပြဟုတ်သေးကဒုက္ခသစ္စာရှုတာဟုတ်သေးကမှန်ပါအဲ့တော့ဖြစ်တာလဲဒကာရမတို့သေမလို့ဖြစ်တာဖြစ်သောကြောင့်ဒုက္ခပဲပြက်တာလဲသေဘဝံသွားလို့ပြက်တဲ့ဒုက္ခပဲဒါကြံပြက်တာလဲဒုက္ခပြက်တာလဲဒုက္ခလို့ဘာပေါ်ပေါ်စိတ်ရှိတဲ့ပုဂ္ဂိုလ်ပေါ်ကျင်တာပေါ်ဖြစ်ဒုက္ခပြက်ဒုက္ခနှုံးသွင်းဝေဒနာရှိတဲ့ပုဂ္ဂိုလ်ကလဲပေါ်ကျင်တဲ့ဝေဒနာပေါ်ဝေဒနာမင်းအမဘာပေါ်မလို့ငါမြင်တာကတော့ဖြစ်တာနဲ့ပြက်တာပဲမြင်တယ်ဆိုပြီးဖြစ်ဒုက္ခပြက်ဒုက္ခသာရှုပါသဘောကျဒါရင်ဖြစ်ဒုက္ခပြက်ဒုက္ခဒုက္ခသစ္စာပေါ်ပြန်ရှုတဲ့ဉာဏ်ကမဂ္ဂသစ္စာဆိုတော့ဟိုကနိတ္တရနိဒီဝဖြစ်သွားတာဒီကတဏှာမဲအောင်မှာမဲ့နေရာမှာရှိတဲ့တဏှာကနေနိုင်လေရဲ့တဏှာမမလာဘဲနဲ့ခန္ဓာကခန္ဓာမမလာဘဲနဲ့အုံနာသေးကအဲ့ဒါနိတ္တရနိစ္စဝမြေပုံသားအပြောင်းမခံရင်နိဗ္ဗာန်ရောက်တယ်မှန်ပါဗျာရှင်းမလားရှင်းပါကဲဒီနေ့ဒီရင်တော်ပါဘာသာသာသာ